ဒီနေ့ဇွန်လ24ရက်နေ့ကျွန်တော်ရဲ့မနက်ပိုင်း live show လေးစပါပြီ။အားလုံးမင်္ဂလာပါ။အားလုံးမင်္ဂလာပါ။မင်္ဂလာပါ။မနေ့ကကျွန်တော်တင်ပြသွားတဲ့ NUG ပေးနေပတ်သက်ပြီးတော့ဒါမိတ်ဆွေတွေကလည်းသဘောထားတွေပြန်လဲကြံပေးကြပါတယ်။နားမတယ်ကျွန်တော်တို့ဒီဒေါ်လာရေးကာလမှာကျွန်တော်ငွေကြေးစီစဉ်မှုအဓိကဒေါ်လာရေးရမွန်ငွေတဲ့ငွေကြေးစီစဉ်မှုလွယ်ကူဖို့အတွက် NUG ပေး app ကိုအဓိကတည်ထွင်တာပါ။ကျွန်တော်ငယ်တကဘန်နေတာခက်ခဲပြီးဖြစ်ခဲ့တာအားလုံးသိပါတယ်ဒါ single ban တွေမှာဒါတွေ check ban တွေမှာအားလုံးဖြစ်ခဲ့တာတွေပေါ့အဲ့တော့အဲ့ဒီကိုကြော်လွားဖို့အတွက်ကျွန်တော်တို့ဒီ NUG ကျင်းတွေတက္ကသိုလ်ငွေကြေးစီမှုလွယ်ကူဖို့အတွက်ဒါဖန်တီးလိုက်တာပါဟိုတဖြည်းဖြည်းလုပ်ရင်းလုပ်ရင်းနဲ့ဒါရရှိလာတဲ့ဒီအတွေ့အကြုံအားနည်းချက်တွေ development လုပ်ပြီးတော့အာသာကြတိပြောင်းကျွန်တော်တို့မှာအုံနောက်တွေရှိတဲ့တွေဒီပညာရှိတဲ့တွေတဖြည်းဖြည်းချင်းချင်းပိုကောင်းပါအဲကြောင့်အန်ဂျီအပေးဟာဒီဒေါ်လာကြီးတွေအရေးကြီးလို့အပ်ပါတယ်ကျွန်တော်တို့အစိုးရကိုယုံကြည်ခြင်းနဲ့သုံးပြီးဖို့ပဲလိုအပ်တာပါကျွန်တော်ဒါလေးကိုထပ်ဖြည့်ပြီးတော့ပြောတင်ပါတယ်အားလုံးမင်္ဂလာပါဒီနေ့အဓိကဆွေးနွေးခြင်းတဲ့အကြောင်းအရာကအပိုင်းတဲ့အပိုင်းနဲ့အပိုင်းသုံးလေးဖြစ်ခြင်းဖြစ်မဲ့တပိုင်းနဲ့လည်းဖြစ်ခြင်းဖြစ်သွားမှာပါအဓိကကတိုက်ပြည့်ဦးဆောင်မဲ့လူတွေနိုင်ငံရေးသမားတွေကိုရွေးချယ်မဲ့ကိုယ့်ရဲ့ကိုယ်စားလှယ်တွေကအထက်တွန်းလာလူတန်းစားတွေနှမုတ်လေအထူးအခွင့်ရေးရထားတဲ့လူတန်းစားတွေကပဲတိုက်ပြည့်ကိုဦးဆောင်တင်သလားကြိုဒီမဟုတ်ပညာတတ်ပဲတာမန်ပညာတတ်ပဲခေပညာလည်းတတ်တယ်နိုင်ငံရေးအသိပညာလည်းရှိတယ်အတွေ့အကြုံလည်းရှိတယ်ဒါပေမဲ့ background check ပေါ့သူရဲ့ background ကတော့တာမန်မိသားစုကနေကြည်ပြင်းလာတဲ့အထူးခွင့်ရမရခဲ့တဲ့လူပေါ့ဘဝမှာအဲ့ဒီမိသားစုဝင်တွေကပဲနိုင်ငံရေးသမားတွေအဖြစ်တိုက်ပြည်ကိုဦးဆောင်တဲ့လူတွေအဖြစ်တမို့ပြည်သူရဲ့ကိုယ်စားလှယ်အဖြစ်ရွေးချယ်တဲ့မရွေးချယ်တဲ့ဆိုတဲ့ခေါင်းစဉ်လေးကိုကျွန်တော်ကဆွေးနွေးတုံ့ပြန်ချင်ပါတယ်ရိုးရိုးလေးစကားနဲ့ပြောရရင်တမန်လူတွေပဲပြည်သူကိုယ်စားလှယ်ဖြစ်တင်သလားဒုသည်မဟုတ်ဝေးကလေးကရွှေစွန်းကိုက်ပြီးကြီးလာပြီးတော့ကျေးခွင့်ရည်တွေပြီးအခွင့်ရည်တွေအရာခွင့်ရည်အသာတွေနဲ့ဒီပညာရေးရအစာစီးပွားရေးအစာဒီအသိပညာစုဆောင်မှုအစာအပြည့်အဝရခဲ့တဲ့လူတွေကပဲဒီကိုပဲကျွန်တော်တို့ပြည်သူကိုယ်စားလှယ်တွေအဖြစ်ခံပြီးတိုင်းပြည်ကိုဦးဆောင်စေသလားဆိုတဲ့ရှုထောင့်နှစ်ခုကိုအများစုကဘယ်လိုလူမျိုးကဖြစ်တယ်လဲဆိုတဲ့ရှုထောင့်ကိုကျွန်တော်ကဆွေးနွေးသုံးသပ်ချင်တာပါအဲ့ဒါကလည်းယနေ့ UK နိုင်ငံမှာကိုအဓိကဆွေးနွေးတဲ့ကိစ္စဖြစ်နေပါပြီ။မဆာဆူနဲ့ကရွှေစွန်းကိုက်ပြီးကြီးလာတဲ့လူ။အရာရာမှာအထူးခွင့်ရည်တွေရခဲ့တဲ့လူ။ပြည်စုံတဲ့လူ
သူကတိုင်းပြည်ကိုဦးဆောင်တယ်သူကိုလွှတ်တော်ကိုယ်စားလှယ်ခန့်တာကပြည်သူတွေအတွက်ပိုပြီးအကျိုးရှိစေမလားဒုတိယမို့ Mrs. Liz Truss တို့လို့တာမန်ကနေအထူးခွင့်မရပဲနေပေါ့နော်ဒီတိုင်းစနေရနေပညာရေးသင်စူးစမ်းမှုကနေတဆင့်ကိုတူကိုချုံပြီးအောက်ခြေရနေပြီးတော့ဒီအထူးခွင့်ရတယ်ဘဝမှာလည်းမရခဲ့ဘူးရွှေစင်းလည်းမကြိုက်ခဲ့ရဘူးဆိုတော့ပုံမှန်ယူကန်လှူရှာတဲ့မိသားစုကနေကြည့်ပြင်လာပြီးထူးချွန်လာတဲ့လူတွေကိုပဲတိုက်ပြီးကိုယ်စလေဖြစ်ယူချင်မလားဆိုတဲ့စူးကြောက်လေးကိုဆွေးနွေးချင်တာပါအဲ့တော့မဆဆူနဲ့ကတော့ပြပြတသားပြောထားပြီးသားပါသူကတာမန်တငယ်တာမန်ရတူရတာတငယ်ချင်းတော့သူ့မှာမရှိဘူးသူ့တငယ်ချင်းအားလုံးဒီတက်တွန်လန်လူသားတွေပဲလို့သူကတသားပြောထားပြီးသားအဲ့တော့ဒါဒီအဲ့ဒီသူတို့ကြည်ပြင်းလာတဲ့သူတို့ရဲ့ social economy background ခေါ်တာပေါ့နော်ဟိုနိုင်ငံရေးသမားတယောက်ကိုပြည်သူကိုယ်စားလှယ်ဖြစ်ရွေးချယ်မယ်ဆိုရင်သူ့ရဲ့ background ကိုကျွန်တော်တို့ကစစ်မယ်ဆိုရင်ပညာရေးကတော့အကုန်အတူတူပဲပွဲရပဲဖြစ်မှာပဲနော်နိုင်ငံရေးတွေ့ကြုံလည်းအတူတူပဲဒါပေမဲ့သူကြည်ပြင်းလာခဲ့တဲ့ background ကိုကျွန်တော်ကဆိုလို့ရတယ် social economy background လူမှုပတ်ဝန်းကျင်အတိုင်းဝန်းပေါ့အဲ့ပတ်ဝန်းကျင်အတိုင်းဝန်းကတတိယအတိုင်းဝန်းထက်တန်းလာအတိုင်းဝမ်းမှာပဲကြည်ပြင်းလာတာဒါမြန်မာနိုင်ငံနဲ့ kait နေအောင်ပြောရင်ထက်တန်းလာအတိုင်းဝမ်းမှာကြည်ပြင်းအရာရကိုဒီထက်တန်းလာအခွင့်ရအခဲ့တယ်လူတွေကတိုင်းပြည်ကိုဦးဆောင်တာကပြည်သူတက်ဖို့အကျိုးရှိမလားလူဒီမဟုတ်ပဲနဲ့တာမန်မိသားစုမှာကြည်ပြင်းဘဝမှာရုပ်ကံလှူရှားပြီးတော့ကိုတူးကွန်ချုံပြီးတော့ရည်ချင်းရှိလာတဲ့လူကိုပဲပြည်သူကိုယ်စားလှယ်ဖြစ်ရွေးချယ်တာကပြည်သူတွေပို့ပြီးအကျိုးရှိမလားဆိုတဲ့ဟာကိုတုတ်သက်ဆွေးနွေးလို့တာပါအဲ့တော့မနေ့ကတော့ထူးခြားဖြစ်စဉ်တစ်ခုဖြစ်ပါတယ်ဒါကြောင့်ဒီသုံးသပ်မှုလေးကိုအပိုင်းတစ်နှစ်လေးဖြစ်သွားနိုင်အပိုင်းလေးလည်းဖြစ်နိုင်ဒါပေမဲ့မနေ့ကထူးဖြစ်စဉ်လေးတွေကိုလည်းပြောပြခြင်းပါလေအားလုံးသိတဲ့အတိုင်းပဲစနေနေ့မှာကုလသမဂ္ဂအတွေ့အမှုတွေနဲ့ကုလသမဂ္ဂရဲ့များနဲ့တူရကီသမ္မတကြီးအာဒူဂန်တူရကီအစိုးရရဲ့ဂျာရုရှားနဲ့ယူကရိန်းတို့ကိုယ်စားလှယ်များတူရကီနိုင်ငံမှာပိတ်မိနေတဲ့ဒီလေယာဉ်ထွက်ကုန်ပစ္စည်းများအပ်ဒီယူကရိန်းစိတ်ကမ်းကနေပြီးတော့ကမ္ဘာကြီးကိုတင်ပို့ဖို့အတွက်ခွင့်ပြုမယ်ဆိုပြီးတော့သဘောတူညီချက်နှစ်ခုကိုလက်မှတ်ထိုးလိုက်ပါတယ်အဲ့ဒီမှာတူရကီကနေပြီးတော့အဲ့ဒီကုန်သွယ်တင်မော်ရီပေါ့နော်စစ်တင်မော်မဟုတ်ဘူးကုန်သွယ်ရေးမားချန်တင်မော်ရီကူတန်ရောက်ဝယ်တဲ့ပုံမှန်ကုန်မော်ရီယူကရိန်းစစ်ကမ်းကိုရောက်လာပြီးယူကရိန်းစစ်ကမ်းကိုကုန်တင်ကုန်တင်ပြီးတော့ကမ္ဘာမှာအဓိကအရှေ့လေပိုင်းနဲ့အာဖရိကနိုင်ငံမှာယူကရိန်းရဲ့အဓိကတော့ဒီပြောင်းမှုစီတွေနေကြာစီတွေပြောင်းမှုစီတွေနော်ရုရှားရဲ့တမီအော်စာတွေအခြား agriculture product တွေကိုအဲ့ဒီ product တွေကမ္ဘာကြီးကိုမတင်ဖို့တဲ့အတွက်ကမ္ဘာကြီးရဲ့ food security ဖြစ်ဖြစ်အဖြစ်အဲ့ဒီ product တွေကို import တွေကိုပြီးခိုးနေရတဲ့အာဖရိကနိုင်ငံချို့အခြေလိုက်ပိုင်းနိုင်ငံချို့နဲ့အာရှနိုင်ငံချို့ဟာစံနေရကရှားပါမှုဖြစ်လာပြီးတော့အခက်အခဲတွေဖြစ်လာမှာဖြစ်တဲ့အတွက်ကျွန်တော်တို့ဥရောပမှာဆိုပဲဖြစ်နေပါတယ်နေဂျာစီစားသုံးစီ vegetable စီတွေအားလုံးဈေးကနှစားတက်သွားပါတယ်အဓိကအဲ့ဒါဒီယူကရိန်းကလာတာပါအဲ့တော့အဲ့ဓာရီကိုပြေလည်ဖို့အတွက်ရုရှားနိုင်ငံကသူပိတ်ဆို့ထားတာကိုဖွင့်ပေးဖို့အတွက်ကုလသမဂ္ဂဦးဆောင်ပြီးညှိနှိုင်းနေတယ်။တူရကီသမ္မတကြီးကကြားဝင်ပြီးတော့ပူတင်နဲ့ဂျာရဲကနေပြီးတော့မီဒီယေတာအနေနဲ့ဆွေးနွေးပေးတာနေမှုရလက်ဖြစ်ရုရှားလည်းအိုဒီယာလည်းတပစ္စည်းတွေထုတ်လာဘူး။အဲ့ဒါကိုတူတူနိုင်ငံကဒီစစ်သမောတွေကစစ်ဆေးမှုပြီးတာဝန်ယူရမယ်ဆိုတဲ့တာဝန်ယူချက်တွေနဲ့မနေ့ကသဘောတူညီရပြီးယူကရိန်းကိုဇလဲနဲ့စနေကိုဇလဲနဲ့ရုရှားကိုဇလဲတို့လက်မှတ်ထိုးပါတယ်။အဲ့ဒီခဏမှာအတွင်းမှုချုပ်နဲ့တူရကီသမ္မတအတူဝန်တို့ကမိပြောပြီးတော့နှစ်ဖက်ကိုဇလဲလက်မှတ်ထိုးသွားပါတယ်။ဒါပြင်အဲ့ဒီကအဓိကတင်ပို့မဲ့စိတ်ကံတော့ဥပါတဝိုက်ပေါ့နော်။ဥပစာစိတ်ကံတော့အဓိကတော့ဒီ
တန်ပေါင်းကုတ်တင်တန်ပေါင်းတန်းတန်ဆယ်ရှိတဲ့ကုန်ပစ္စည်းအဓိကလေးကထုတ်ကုန်ပစ္စည်းတွေပါစာနယ်ဇင်းကနေပတ်သက်တဲ့ပစ္စည်းတွေကိုယူကရိန်းမှာရှိတဲ့ဟာတွေကိုလည်းနိုင်ငံတကာကိုရောင်းချခွင့်တည်ယူခွင့်ပြုဖို့ရုရှားကပိတ်ဆို့တာအဲ့တော့တကဘာလုံးလဲကြိုးစားခဲ့တယ်အဓိကကကုလသမဂ္ဂကကြိုးပမ်းနေချက်ပါအဲ့တော့ပူတင်ကယူအဲဒီတူရကီနဲ့အပေးယူလုပ်ပြီးလုံခြုံရေးကိုတာဝန်ယူရမှာပါအဓိကဗျာဒီတင်မော်တွေဝင်လာရင်မလိုလားဆက်လက်နဲ့ပြည်စည်းမပါလာဘူးပါခွေးကွာပေါ့အဲ့ဒါတွေတော့တာဝန်ယူရမှာပါညာပေါ့ရုရှားကလည်းအဲ့ဒါကိုပါတာဝန်ခံလဲဆိုတော့ဝင်လာတဲ့ကုန်တင်မော်တွေမတိုက်ခိုက်ဘူးပေါ့တော့စိတ်ကန်းဒီလက်ပတ်နေတဲ့ရန်ညားတခုကိုအနောက်ရှက်မပေးဘူးပေါ့အဲ့ဒီသဘောတူကြရတယ်အဲ့မဲ့24နိုင်တော့မပြည့်တဲ့အချိန်သတင်းဝင်တွေကအဲ့ဒီအိုဒက်ဇာစစ်ကမ်းကိုရုရှားကဒုံးကျည်နှလုံးနဲ့ပြစ်ထည့်လိုက်တယ်။ကျန်တဲ့ဒုံးကျည်နှလုံးကိုတော့ယူကရိန်းရဲ့ air defense လေကြောင်းကာကွယ်ရေးပြစ်ချလိုက်နိုင်တယ်။ပြောချင်တာက24နိုင်တော့မကြသေးဘူးစာချုပ်ချုပ်ကတော့ရုရှားကစစ်ကမ်းကိုစပစ်တာပဲ။ဒါပေမဲ့သူကတော့ယူမသေးဘူးလို့ပြောတယ်။ပြီးဟို safe facility လို့ face scan လောက်ဆောင်မှုတွေတော့မပြည့်စည်ဘူးလို့ပြောတယ်ဘလို့ပြဒုံးကျည်နှလုံးစင်ရောက်လာတော့အမှန်ပဲတဲ့နဲ့ဒုံးကျည်နှလုံးစင်ကိုယူကရိန်းစစ်တပ်ကပြစ်ချလိုက်နိုင်လို့ဒီမုံ၄စင်းတော့ပြစ်ကြမယ်အဲ့ဒါကိုကြည့်အားလုံးကစိတ်ပြတ်သွားတယ်သဘောညီကြရတာ24နဲ့ပါသေးဘူးအချိန်မှာယူကရိန်းကကြည့်ရပြောပါယူကရိန်းကပြောတာကရှင်းပါတယ်ဒါကြောင့်ကပြောနေတာပူတင်ရဲ့စကားပူတင်ရဲ့စကြုပ်ပူတင်ရဲ့ဂတိကဘုတ်တွေငါတို့ဘရောမမယုံဘူးပူတင်ရဲ့လုတ်ရက်ကိုပဲကြည်တာအခုပဲကြည်24နိုင်အောင်မပြည့်သေးဘူးပူတင်ကကြက်ထက်လိုက်ပြီအဲ့ဒါကိုရုရှားဘက်ကတော့အဲ့ဒါသူတို့စုံစမ်းစစ်ဆေးမယ်သူတို့မဟုတ်ပါဘူးဘာညာငင်းကျင်တယ်ပေါ့နော်ဒါပေမဲ့ယူကရိန်းအဲ့ဒီတောင်ပိုင်းဒေသဆိုင်ရာစီကိုကေဦးစီးချုပ်ကတော့ဒါကရုရှားဘက်ကလာတယ်ဆိုပြီးတော့ပဲပြောပါတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးမနေ့ကကျွန်တော်တို့ UK မှာပါတီကောင်းဆောင်လောင်းပြည်ဝန်ကြီးချုပ်ဖြစ်နိုင်တဲ့Mrs. လက်ရှိနိုင်ငံကြီး Miss List 2ကလည်းအဲ့ဒါပဲပြောပါတယ်ရုရှားဆိုတော့မယုံပါဘူးဆိုပြီးပါတယ်အာဒါဒီနောက်ဆုံးဖြစ်ပေါ်ကြမှာပါအဲ့တော့ရုရှားနိုင်ငံဟာကမ္ဘာပေါ်မှာအရေးဆိုတာစီးပွားရေးနဲ့အနာကျင်းမှုလုပ်တယ်အဲ့ဒါကမ္ဘာငွေကြေး market ထိန်းချုပ်ထားတဲ့အမေရိကန်နိုင်ငံကဒါနဲ့ကမ္ဘာကြီးကိုဆက်ရှင်လုပ်နေတယ်သူတို့ကဈေးကွက်ကိုတည်နာတယ်အမေရိကန်ဒေါ်လာ dominant လို့ဈေးကွက်အမေရိကန်ကအဲ့ဒါနဲ့ကဘာကြီးထိန်းသိမ်းထားတဲ့ session တွေနဲ့ထိန်းထားတယ်အဲ့ဒါကို Reddit ရုပ်ကပြန်ပြန်မှုစူးစမ်းနေတယ်အဲ့ဒီတိုင်းပဲရေနံရှိတဲ့နိုင်ငံတွေကကဘာစွန့်ရင်လုံးလို့ဆိုပြီးတော့ရေနံနဲ့ကဘာကြီးကိုအပေးယူလို့စူးစမ်းတယ်အဲ့ဒါကအာရဗ်နိုင်ငံနဲ့ဥပဒနိုင်ငံများရုရှားအပါဝင်အီရန်အပါဝင်အဲ့ဒါချိုးအားကြတော့နျူကလ িয়ার လက်နက်နဲ့ကဘာကြီးကိုထိန်းဖို့စူးစမ်းတယ်ဒါကြောင့်လေမြောက်ကိုရီးယားတို့အီရန်တို့ကနျူကလ িয়ার လက်နက်ကိုအသေးအံလို့ကျင်တယ်ပေးယူပေါ့။အလူကလည်းထုတ်မယ်မြို့မထုတ်စေခြင်းဘူးဆိုရင်ဤပညာရမယ်ထုတ်မထုတ်ခြင်းဆိုငါ့ကိုရှော့ပေးတာပိတာမျိုးပေါ့။တချို့ကကြတော့အစာအသောက်နဲ့ food security အစာအသောက်နဲ့ကမ္ဘာကြီးကိုထိမှုကြိုးစားတယ်။အခုလိုမျိုးရုရှားသူရဲ့အဓိကထွက်ကုန်လေယူကရိန်းကိုသူအင်းလိုဝင်ထိန်းလိုက်တာမျိုးပြဿနာတွေဖြစ်မှာသူသိပြီးသားအဲ့ဒါနဲ့ကမ္ဘာကြီးကိုနောက်ဆုံးသူ့ကိုရှော့ပေးလို့ရအောင်လို့ကြားဝင်ဆွေးနွေးပြီးသူ့နေရာတနေရာရဖို့အတွက်ဟုတ်ကဲ့အဲ့ဒီမှာအခုစစ်ပွဲဖြစ်တဲ့မှာအနောက်နိုင်ငံများကသူတို့တက်တဲ့ဒီနိုင်ငံကသူ့ရဲ့ရွေးချယ်မှုနိုင်ငံတကာနိုင်ငံကသူ့ရဲ့ရွေးချယ်မှုရသူဒီနိုင်ငံသိမ်းနေသိမ်းမယ်မသိမ်းမလို့မသိဘူးအဲ့ဒါကိုမင်းမှားတာကိုလာဖမ်းလို့လိုက်မြောက်သူ့မှာလက်နေချင်အဲ့ဆိုရင်မင်းကငါတို့ကဆက်ရှင်လုပ်မယ်ဆက်ရှင်လုပ်မယ်ဘန်းကိုကပန်းကိုကြီးစနစ်ကနေအမေရိကန်ဥဆောင်တဲ့စနစ်ရည်သူ့ကိုမောင်းထုတ်မယ်သူ့နဲ့စီးပွားရေးမလုပ်ဘူးဒါအမေရိကန်တုတ်ပြန်လာဒီဘက်ကလည်းသူကလည်း okay ငါမှလည်းရေနံရှိတယ်ငါရေနံမျိုးမျိုးကိုနေရတာအဲ့တော့မင်းတို့ရေနံနဲ့ gas ဖြတ်မယ်မင်းတို့ဘာတတ်နိုင်သေးလဲအဲ့တော့ပူတင်ကအဲ့ရေနံနဲ့ gas ကိုလက်နက်တပွဲအသုံးပြုဖို့စတင်ကြိုးစားတယ် North Stream 2ကတော့ပြတ်သွားပြီ North Stream 1ကသူက maintenance လုပ်မယ်ဆိုပြီးတော့ gas ပေးတာကိုယာယီဖြတ်လိုက်တယ်အဲ့ဒါကို Germany ကတော့အဲ့ဒါကိုအကြောင်းပြပြီး Russia က gas မပေးတော့ဘူးဆိုပြီးဒီဥရောပမှာဒီ gas ကြီးရင်းနှီးတဲ့အလုံးခွဲတန်းနဲ့သုံးရတော့မယ်ဒီဆောင်တွင်းမှာဆိုပြီးတော့စတင်ကြီးညာတာဖြစ်တဲ့အတွက်ရုရှားစီးပွားရေးရုရှားနိုင်ငံဥရောပစီးပွားရေးတွေအပြတ်ထုတ်မယ်အဲ့တော့ရုရှားဘက်ကလည်းငါကျူးကျော်လို့မင်းတို့ကငါ့ကိုဆက်စီးပွားရေးမလုပ်ငါကလည်းငါမှရှိတဲ့အတိုင်းမင်းတို့စီးပွားရေးမလုပ်ချင်ငါလည်းမင်းတို့မပေးဘူးမင်းတို့တခြားရရင်ဝယ်ဖို့အဲ့တော့ငါ့ကြီးမှရှိတဲ့ဟာကိုလူချင်းလူငါရောင်းလိုက်မယ်အီရန်ရောင်းမယ်ဟိုလူရောင်းမယ်ဒီလူရောင်းမယ်ပေါ့တရုတ်ရောင်းမယ်
တူရကီရောက်မယ်အိန္ဒိယရောက်မယ်ဒါကြောင့်လေတူရကီနဲ့အိန္ဒိယကအနောက်နိုင်ငံများရဲ့ session ကတော့မပါဘူးမင်းတို့ကမင်းတို့အာနာတိဆောက်ဖို့အတွက်မင်းတို့ session နဲ့အနိုင်ကျင်းတယ်ဘာလို့တူရကီကိုလည်းအမေရိကန်က session လုပ်ထားဘူးတယ်ရုရှားလက်နက်တွေဝယ်လို့အဲ့တော့မင်းတို့ငါတလေ session လုပ်တယ်အဲ့တော့မင်းတို့အကျိုးစီးပွားအတွက်မင်းတို့ session လုပ်တာငါမပါဘူးငါတော့ပူတင်နဲ့အဆင်ပြေအောင်နေမယ်ငါတော့ငါပူတင်စီကဂျင်းနဲ့ဇီပပေါ်နဲ့ရတယ်ငါဝယ်မယ်ငါနိုင်ငံမှာကိုယ်တင်လို့မကြည့်ဘူးလို့အဲ့တိုင်းပဲအိန္ဒိယကလည်းမင်းတို့ session တဲ့မှာငါမပါဘူးအဲ့တော့ငါတော့ရုရှားနဲ့ဂျင်းနဲ့ဝင်ပါပဲအဲ့တော့အားလုံးဒီဒီလိုသွားလာနေတဲ့ချိန်မှာစဉ်းစားပုံစဉ်းစားနည်းတွေကတယောက်တယောက်မတူပါဘူးဒါကဘာမှလက်ရှိဖြစ်နေတဲ့အနေထားအဲ့ဒီအနေမှာအခြေလေမိုင်းပြဿနာဆိုလည်းဒါပဲဒါလည်းမသူ့မှာရင်းနှီးရှိတယ်အဲ့ဒီရင်းနှီးရှိတဲ့ချိန်မှာသူတို့အကျိုးစီးပွားတွေနဲ့အခြေလေပိုင်းမှာအာဏာရှင်တွေဖြစ်တယ်ဒီဘရင်စနစ်တွေပြိုလဲမှာသူတို့စိုးရိမ်တယ်အဲ့တော့အခြေလေပိုင်းမှာဒီမိုကရေစီနဲ့လူခွင့်ရေးဆိုတဲ့စနစ်တွေကြီးထွားလာတယ်ဆိုရင်ဒီအခုလက်ရှိဘရင်တွေစော်ဘွားတွေဟာအဖေသိရင်သားကဘရင်ဖြစ်မှာလေအခုဆော်ဒီမှာဆိုရင်အဖေသိရင်သားအဖေဖြစ်မှာဂျော်ဒန်အတူတူပဲစော်ဘွားတွေအာဏာရှင်တွေအဲ့တော့သူတို့မှာဒီမိုကရေစီနဲ့လူခွင့်ရေးဆိုတော့သူတို့မပေးနိုင်ဘူးမပေးနိုင်တဲ့ခါကျတော့အဲ့ဒီမှာအဲ့ဒီစနစ်ကိုသူတို့အခြေချဖို့မပေးဘူးတခါအီရန်ကလည်းပို့ပြီးတော့ပေါ်ပြီးတော့ပွင့်လင်းတဲ့အမြင်ရှိတယ်အီရန်ကအဲ့တော့အီရန်ကလည်းအီရန်ဥဆောင်တဲ့ဒီရှီယာတွေအုပ်ချုပ်တဲ့အစိုးရနဲ့ဆူနီအုပ်ချုပ်တဲ့အစိုးရလည်းအဲ့လိုနိုင်ငံရေးအမြင်တွေပြည်သူကိုစဉ်းစားဖို့အမြင်တွေမတူတဲ့ခါကျတော့ဘယ်လိုမှဒီမိုကရေစီမဖြစ်တဲ့ခါကျတော့အနောက်နိုင်ငံဒီမိုကရေစီအစိုးရများနဲ့သူတို့တွေကအဆင်မပြေဘူးဒါပေမဲ့လည်းသူတို့လုံခြုံရေးရှုထောင့်ရအဆင်ပြေအောင်ဆက်ဆံတယ်အဲ့တော့ဒူတကြီးကလည်းဆက်ဆံဒါမျိုးတွေအားလုံးအဲ့ဒီထဲမှာမှတမိုင်းနဲ့ချီတဲ့ဘာလက်ဆိုင်ကိစ္စအဲ့တော့အလုံးဒီအကျိုးစီးပွားတွေကကုန်ရက်ပြွယ်လို့အထက်ထက်ထက်ဖြစ်ဖြစ်နေတာအဲ့ဒါဒီလက်ရှိတကဘာလုံးမှာရှိနေတဲ့အနေအထားပဲအဲ့လိုကျွန်တော်တို့အလွတ်နိုင်ငံများပေါ့မြန်မာနိုင်ငံကအဲ့ဒီထဲမှာမပါဘူးဒီနိုင်ငံကမပါဘူးဒါပေမဲ့အဲ့ဒီအလွတ်နိုင်ငံများကဒီကဘာကြီးမှာဖြစ်နေတဲ့ကို့မှာလေကဘာကြီးကိုကျွေးမွေးထားနိုင်တဲ့ထုတ်ကုန်လည်းမရှိဘူးကို့မှာလေကဘာကြီးကိုအသုံးပြုပေးနိုင်တဲ့ထုတ်ကုန်လည်းမရှိဘူးကိုယ်ကပဲကဘာကြီးကိုမြေကိုနေရတဲ့အချိန်မှာအဲ့ဒီအာနာရှင်တွေကအဲ့ဒါကိုအသုံးချပြီးတော့အဲ့ဒီကဘာကြီးကပြန်ဆိုင်နေတဲ့ဒီပြန်ဆိုင်မှုတွေကြားထဲမှာအကျိုးစီးပွားတွေကြားထဲမှာသူ့ရဲ့အကျိုးစီးပွားကိုအသုံးချပြီးသူတို့အာနာရှင်တွေအသက်ရှင်ဖို့အတွက်အဲ့တော့သူတို့အုပ်ချုပ်တဲ့အချိန်မှာတိုင်းပြည်တစ်ခုလုံးကိုအုပ်ချုပ်လို့မရလာဘူးသူတို့လည်းအုပ်ချုပ်မှုအဆင်မပြေဘူးအုပ်ချုပ်မှုအဆင်မပြေတယ်ဆိုတာသူတို့ရဲ့စနစ်ကြကိုကပွင့်လင်းပြီဥမာပြည်သူပိုင်စနစ်ဆိုတာအများဟိုပြည်သူပိုင်စနစ်ဆိုတာဥမာဆိုရှယ်လစ်လမ်းစဉ်ပါတီခက်မှလို့ပဲပြည်သူပိုင်လို့တက်ကဒီစိတ်ယုံတွေအစိုးရ run တဲ့ခါမှာစိတ်ယုံတွေကပိုင်ရှင်တွေက run တာမဟုတ်တဲ့ခါကျတော့ဒီ manager တွေစိတ်ယုံမှုတွေကလက်ပိလက်ယူမှုတွေနဲ့အဆင်မပြေဘူးအဲကြောင့်တိုင်းပြည်စီပွားရေးထူကြသွားတာပုံလက်ပိလက်ယူမှုတွေကြောင့်အဲ့ဒီစိတ်ယုံတွေကအခုဒီ UK နိုင်ငံလို့မှကိုပိုင်လို့တယ်ဆိုရင်ကိုပိုင်စီပွားရေးပိုင်ရှင်တွေကတော့ဘယ်တော့မှသူပြည်စီကိုသူစီပွားရေးကိုထိုးကြအောင်လို့သူစီပွားရေးကိုသူတိုးတက်အောင်ပဲလို့မှာသူရသည်များအကျိုးမြတ်ရမှာအဲ့တော့စီပွားရေးကောင်းတယ်ဟိုဘာကကြတော့အစိုးရပိုင်ဖြစ်တဲ့အခါကျတော့သူရသည်များအကျိုးမြတ်လဲသူရစီအောင်ပြီးနိုင်ငံတော်ကရမှာအဲ့တော့သူစီပွားရေးလဲမို့သူဒီဝန်ထမ်းဖြစ်တဲ့အတွက်ဝန်ထမ်းအစင်းစကားနဲ့စဉ်းစားပြီးသူအကျိုးမြတ်ကိုပဲသူကကြည့်ပြီးတော့လက်ပိတ်လက်ယူရေလုပ်တဲ့ကံမှာဆိုရှယ်လစ်စီပွားရေးမှာရှိတဲ့အစိုးရပိုင်နိုင်ငံပိုင်လုပ်ငန်းများအလုံးကြဆုံသွားတာလားအလုံးကျွန်တော်နိုင်ငံမှာလဲအတွေ့ပဲအဲ့တော့ဒါမျိုးအနေထားတွေအနေထားတွေရစနစ်ရဖြစ်နေတာတွေအဲ့တော့အဲ့လိုမျိုးစနစ်ကိုကျွန်တော်တို့ run ကြတော့မယ်မြန်မာကနကျွန်တော်ပြောသလိုပဲကိုရွေးချယ်ရမယ်ကိုစလေလောင်းတွေကချမ်းသာတွေ background ပေါ့နော်ရွှေစွန်းကြိုက်တဲ့ background ကလူတွေကိုရွေးတင်သလားဒုတိယမဟုတ်တမန်ပြည်သူတွေကနေပြီးတော့ဘွားကိုရုံးကန်ပြီးကိုတူးကိုချုံပြီးဒီအပေါ်ရောက်လာတယ်အရေးချင်းပြေးလာတယ်ဒီလိုပဲကိုယ့်ရဲ့ကိုယ်စားလှယ်အဖြစ်ရွေးချယ်ပြီးတိုက်ပွဲကိုစီမံအုပ်ချုပ်ပြီးပြုမလားဆိုတဲ့ရှုထောင့်ကိုကျွန်တော်ကဆွေးနွေးတော့တတ်ချင်တယ်။အဲ့ဒီ background တွေကိုကြည့်ပြီးသူတို့နိုင်ငံတကာဆက်ဆံရေးတွေပြည်တွင်းဆက်ဆံရေးတွေမှာအပြောင်းလဲဖြစ်မလား။လူတစ်ယောက်ရဲ့စဉ်းစားပုံတွေလူတစ်ယောက်ရဲ့လုပ်ရက်တွေအားလုံးဒီသူ့ရဲ့ကြီးပြင်းခဲ့ရတဲ့ဘဝအနေထားနဲ့ဆိုင်သလား။တိုက်ပွဲကိုအုပ်ချုပ်မင်းလောက်ရတယ်ဆိုတာတနင်္ဂနွေလုံးမှာရှိတယ်အများစုသောနိုင်ငံသူနိုင်ငံသားအားလုံးပြောချင်တာ class ပေါ့ class 1 class 2ပေါ့ဒါကတော့လူတန်းစားခွဲကြတာမဟုတ်ပေမဲ့လက်ရှိလူပွားမှာတကယ်ဖြစ်နေတဲ့အနေအထားအဲ့တော့
အဲ့ဒီအဲ့ဓာ ड़ी ကိုကြည့်ပြီးလူတိုင်းရှိသမျှဒီနိုင်ငံသူနိုင်ငံသားအားလုံးကလူတိုင်းသားမျိုးစုံကိုအုပ်ချုပ်ရမှာဖြစ်တဲ့အတွက်ဆွေစွန်းကြိုက်တဲ့လူတွေကအောက်ခြေမှာရှိတဲ့တာမန်ရုပ်ကန်နေတဲ့ပြည်သူများကိုသူကိုယ်တိုင်မဖြတ်တန်းခဲ့ရဘူးတဲ့ကိုချင်းစာနိုင်မလားလုတ်ပြီးနိုင်မလားဥပမာအရန်ချမ်းသာတဲ့တထေးကြီးတယောက်ရွှေစွန်းကြိုက်တဲ့လူကပြည်သူကရွေးချယ်လို့အစိုးရဖွဲ့ပြီးသူ့ကိုအလုသမာဝန်ကြီးခန့်ပေးလိုက်တယ်။သူဒီအလုသမာလည်းမလုပ်ခဲ့ဘူးတာဖြစ်တဲ့အတွက်သူဒီရုံးကန်ရတဲ့ဘဝကိုလည်းမဖြတ်သန်းခဲ့ဖြစ်တဲ့အတွက်အလုသမာတွေရဲ့ဘဝကိုစာတကယ်အမှန်တကယ်စာနိုင်ပြီးတကယ်သူလုပ်ပြီးနိုင်မလား။တခါရွှေစွန်းကြိုက်ခဲ့ရပြီးအစိုးရအကြောင်းကိုလည်းမတက်ခဲ့ဘူးတဲ့လူတောက်လျှောက်ပုဂ္ဂလိကအကြောင်းတွေနဲ့ကမ္ဘာအကောင်ဆုံးအကြောင်းတွေကိုမိဘအဆင်ပြေတဲ့အတွက်တက်ခဲ့ပြီးတဲ့လူတယောက်ကပြည်သူကရွေးချယ်လိုက်လို့သူ့ကိုကျမ်းမာရေးဝန်ကြီးခန့်လိုက်တော့ပညာရေးဝန်ကြီးခန့်လိုက်သူဒီအမှန်တကယ်အောက်ခြေလူတန်းစားလို့ခေါ်တယ်ရုံးကန်နေရတဲ့မိသားစုတွေကလေးတွေရဲ့ကျောင်းစရိတ်တွေအခက်ခဲတွေကျောင်းလာကားတွေအနာတွေအားလုံးကိုသူကိုချင်းစားပေးနိုင်ပါမလားသူကိုယ်တိုင်တောက်လျှောက်ကိတ်မှုတ်စားလာတဲ့မင်းသမီးလိုကိတ်မှုတ်ပဲစားနေရတဲ့လူတယောက်ကဘာမှမရှိလို့အဆင်မပြေလို့ပြောတဲ့လူတွေရဲ့ဘဝကိုကိုချင်းစားနိုင်မလားဒါမျိုးရှူတောက်ကနေပြီးတော့ကျွန်တော်တို့ကစဉ်းစားကြည့်တာ။အဲ့တော့စနေတစ်ခုကိုသွားတဲ့နေရာမှာကိုသွားတဲ့စနစ်ကိုချပေးတဲ့စနစ်ကိုအကောင့်ထဲပေါ်ပြီးပေါ်ပေးနေတဲ့လူတွေရှိမှသာလေဒီစနစ်ကအောင်မြင်မှာ။ဆိုလိုချင်တာကဘယ်နိုင်ငံမှာပဲနေနေကဘာကြီးမှာလူတိုင်းလူတိုင်းဟာတမန်လူတွေအားလုံးဒီအစ်စနစ်ကချပေးထားတဲ့အတိုင်းအတိုင်းပဲစီမျိုးလိုက်ပါမှာပဲပြောချင်တာကစနစ်ကချပေးထားတဲ့အတိုင်းဥပဒေတွေပေါ်လာမယ်အဲ့ဒီဥပဒေတွေအရာပဲပြည်သူတွေကလိုက်နာဖို့အစဉ်သေးပဲနောက်လိုက်တွေပဲဖြစ်မှာပဲအဲကြောင့်အဲ့ဒီချပေးလိုက်တဲ့စနစ်ကိုအသက်ဝင်အောင်အကောင့်ထဲပေါ်တဲ့လူတွေကအဓိကပဲအဲ့ဒီစနစ်ကိုအကောင့်ထဲပေါ်တဲ့လူရှိနေရင်ပြည်သူကလိုက်ရမှာပဲ။ဒါပေမဲ့အဲ့ဒီစနစ်ကိုအကောင့်ထဲပေါ်တဲ့လူတွေကအမှန်တကယ်တရားဥပဒေအရမျှတာတဲ့ပုံစံနဲ့သွားမလား။အကြောက်တရားထည့်ပြီးတော့ချင်းချောက်ပြီးသွားမလား။ဒီနှစ်လိုင်းပဲရွေးစရာရှိလား။ဘယ်လိုပဲဖြစ်ဖြစ်ပြည်သူကတော့အများပြည်သူကတော့လိုက်နာရမှာပဲ။ဒါကျွန်တော်တို့ရဲ့မွေးရပါရွေးချယ်လို့မရတဲ့ဖက်ပြေးလို့မရတဲ့လက်တွေ့ဆန်ဖို့စဉ်းစားဖို့မယ်။ဒါပေမဲ့အခုခေတ်ကကြတော့ကိုမရင်ဆိုင်ခြင်းရင်တော့ကိုမှငွေကြီးရှိရင်ဒါတော့ငွေကြီးရှိမှတော့ရွှေ့ပြောင်းနေတိုင်းလို့ရတာ။တဏှာတတိသားကိုကိုနိုင်ငံအတွင်းမှာကောင်းကိုအစင်မပြေတဲ့ရက်ရွာကနေအစင်ပြေတဲ့မြို့ကိုပြောင်းဖို့အတွက်ပတ်စံမရှိပဲပြောင်းလို့မရဘူး။ကိုရက်ရွာမှာအိမ်တလုံးကိုမမငွေတသိန်းနဲ့နေလို့ရပြီမယ်လေ။ကိုပို့ပြီးကောင်းတဲ့ဘဝတစ်ခုကိုပြောင်းဖို့ရန်ကုန်လိုနေရာကိုပြောင်းရင်၁၀သိန်းသိန်းတရာရှိမှအိမ်ဝယ်လို့ရမှာအိမ်ငှားလို့ရမှာ။အဲ့တော့ပတ်စံမရှိပဲနေတော့ပြောင်းမရပြန်။ဒါဆိုရင်အောက်ခြေလူတန်းစားတွေကငကိုတွေကပတ်စံမရှိပါဘူးဆိုမှပဲဘလို့အဲ့အမျိုးထွက်ပြေးနိုင်တဲ့အခွင့်အရေးရလာမှာလေအဲ့တော့ကိုလူကျင်တဲ့စနစ်နဲ့ကိုနေကျင်တဲ့ဘဝကိုမဖြစ်ဘူးဆိုရင်တော့သူများဖြစ်နေတဲ့ဟာကိုသမွေးစားပြီးတော့သွားပြီးတော့ရွှေ့ပြောင်းနေတိုင်းလို့ရတာပေါ့အခုခေတ်စားနေတဲ့ကျွန်တော်တို့အပါဝင်အစဉ်ပြေနေတဲ့စနစ်ကိုပတ်စံရှားပြီးတော့ဗီဇာတွေလျှောက်ပြီးတော့အိမ်နိုင်ငံမှာနိုင်ငံသားဖြစ်ဖို့အတွက်သမွေးစားယူတာကိုစနစ်မဟုတ်ဘူးကိုနိုင်ငံကကိုတိဆောက်ထားတဲ့စနစ်လည်းမဟုတ်ဘူးကိုလူမျိုးတွေတိဆောက်ထားတာမဟုတ်သူများတိဆောက်ထားတဲ့စနစ်တစ်ခုကိုတွားရောက်ပြီးမွေးစားယူလိုက်တာအဲ့တော့အဲ့ဒီတိဆောက်ထားတဲ့လူတွေရဲ့တိဆောက်ခဲ့တဲ့အခွင့်အကြုံကိုလည်းဘယ်လိုမှကိုချင်းစာမလဲမဟုတ်ဘူးကိုကဒီစနစ်ကိုလာပြီးတော့အသုံးလာချလိုက်တာကိုကကိုလည်းမတိဆောက်နိုင်ဘူးအဲ့တော့အဲ့ဒါမျိုးကတော့ဟုတ်ပါတယ်အ ਨੇ စုပဲဖြစ်နိုင်တယ်အများစုသောနိုင်ငံသူနိုင်ငံသားများကအဲ့လိုမျိုးရွှေ့ပြောင်းသွားဖို့လည်းမဖြစ်နိုင်ဘူး။ဒါပေမဲ့အဲ့ဒီချိန်မှာကနတော်ကဒုက္ခတွေတွေဖြစ်လာရင်ကဘာကြီးကကုလသမဂ္ဂဆိုတာဒီနေရာမှာအသုံးပြုသွားတယ်။အဲ့ဒီအခွင့်အရေးကနေပြီးတော့ရွှေ့ပြောင်းဒုက္ခတွေများနေတဲ့ဆင့်ဒီတတိယကဘာကိုရွှေ့ပြောင်းလို့ရတဲ့အစီအစဉ်ကိုချမ်းသာတဲ့နိုင်ငံအောင်မြင်နေတဲ့စနစ်နိုင်ငံများကအဆိုင်လန်ဆိုတဲ့ process ကနေခလုံးကွင်းဆိုတဲ့ process ကနေကြီးစားပေးတာလည်းရှိတယ်။အဲ့ဒါကြတော့တမန်ကနလိုပတ်စံရှိပြီးတော့ကိုယ့်ကိုရွှေ့ပြောင်းနိုင်တဲ့လူကတသက်ဒါမျိုးကိစ္စကလည်းဒါမျိုးလူတွေလည်းရွှေ့ပြောင်းသွားလို့ရတယ်အခုမှဒီ
ယူရီးယားဒုက္ခသည်စခန်းမလေးရှားဒုက္ခသည်စခန်းအိန္ဒိယဒုက္ခသည်စခန်းမျိုးစုံကနေနိုင်ငံတကာကိုရောက်နေတဲ့သူများပေါ့ဒါကြတော့သူတို့ဒီငကူရဲစနစ်အရာလဲရွှေ့ပြောင်းခြင်းနဲ့ပတ်စံမရှိဥမာဝင်ရာဒုက္ခသည်တွေပေါ့သူတို့ဆိုရင်ရွှေ့ပြောင်းဒါကြတော့လေတင်းနဲ့သူတို့ထွက်ပြေးနေတာထိုနည်းလေးကောင်းမဲ့ကင်းဒုက္ခသည်တွေရှမ်းဒုက္ခသည်တွေအကုန်ပေါ့ဘာသူမဆိုပေါ့ပြင်းမကကြီးတဲ့ဒုက္ခသည်တွေပေါ့သူစကိုင်းမကွေးရဒုမောနိုင်ငံရေးရဒုက္ခသည်တွေပေါ့အဲ့တော့သူတို့လည်းကြတော့ပတ်စံမရှိဘူးဒါပေမဲ့လည်းကဘာကြီးကဒီစနစ်ကြီးကိုဖန်တီးပြီးတော့ဒီလူတွေရွှေ့ပြောင်းလို့ရအောင်ဖန်တီးပေးဒါလည်းတစ်မျိုးပေါ့ဒါပေမဲ့မူရင်းမာကတော့ဘလောက်ပဲရွှေ့ပြောင်းမှုဘလောက်တော့သွားတာနိုင်ငံလူကြီးရဲ့25ရဲ့တော့50ရဲ့တော့ရွှေ့ပြောင်းမှုဆိုတာကဘာကြီးမှာဖြစ်ကုန်မဖြစ်နိုင်ဘူးအကြိုက်ပြည်ကြီးစစ်ပွဲတွေအကြီးကျယ်ပျက်စီးသွားတယ်ဥမာစီးရီးယားလို့ဖြစ်သွားရင်တော့တစ်မျိုးပေါ့စီးရီးယားကတော့တိုင်းပြည်ရဲ့လူကြီး50ရဲ့တော့ပြည်နိုင်ငံပြည်ပါရောက်သွားတာတစ်မျိုးပေါ့ဒိုးဒီမဟုတ်ဘူးဆိုရင်တော့အများစုသောပြည်သူတွေကကိုယ့်နိုင်ငံမှာပဲစနစ်တကူမရရအောင်ပြောင်းအောင်ပါပေါ့အဲ့တော့ကိုဖြစ်ချင်တဲ့စနစ်အဲ့ဒီစနစ်ကိုအများစုကပဲလက်ခံလက်ခံအ ਨੇ စုကပဲလက်ခံလက်ခံဒီစနစ်နဲ့ဒီနိုင်ငံကိုချီတက်တော့မယ်ဆိုအဲ့ဒီစနစ်ကိုအကောင့်တွေပေါ်ပေးတဲ့လူတွေကအဓိကကြတာပြောချင်တာက top down သွားမယ်အဲ့ top down မှာ top ကလာတာကအဆင်ပြေတယ်စနစ်ကိုဒါ guideline ချပေးလိုက်တယ်အောက်မှာ down bottom မှာရှိတဲ့လူတွေကအဲ့စနစ်ကိုအကောင့်တွေပေါ်လာအဲ့ဒါကအဓိကကြတဲ့အုပ်ချုပ်ရေးအနေအားအဲ့တော့ไอ้สนิทกูอกางเตพอได้ลูกดีกาโคจนเราပြောနေတယ်ခဏတော့2မျိုးနဲ့ရှင်ကြည့်လိုက်ဘယ်မျိုးကပုံများနေသလဲဥပမာไอ้นี่สนิทอ่ะအောက်ချိန်မှာအစစ်စစ်ဥပမာတိုင်းကောင်းစီဥက္ကဋ္ဌပေါ့အခုဆိုရင်ဒါဂျုံပိုင်ရှင်များခင်မှာနဝတာမဝတာခင်မှာပြည်နယ်ကောင်းစီဥက္ကဋ္ဌမြို့နယ်ကောင်းစီမဝတာဥက္ကဋ္ဌရောက်တော့ဥက္ကဋ္ဌအပေါ်ကလူတွေကြတော့စစ်သားတဆုံမှုပေါ့အမတက်ချက်ပေါ့အရာခံမှုတဆုံမှုတက်ခွဲမှုတက်ရင်မှုပြူဟာမှုတိုင်းမှုအပေါ်ကနေစကားဝေးဦးစစ်ဦးစီးချုပ်ပါညာအဲ့ဒီအစစ်စင်သွားတာအဲ့တော့ဒေရန်အောက်ချိန်မှာအပေါ်ကနေတော့ဒေါင်းစေးတယ်အောက်ချိန်မှာအကောင့်တွေပေါ်တဲ့လူတွေအများစုသောသူတွေကကျွန်တော်ပြောတဲ့ကဏ္ဍတုန်းကနှမျိုးတည်းကဘယ်သူတွေများနေတယ်လဲအဲ့တော့ကျွန်တော်ချင်းချိန်ပြီးစဉ်းစားတဲ့အခါမှာကျွန်တော်တို့သွားကြည့်တဲ့စနစ်တစ်ခုကိုဒီမိုဒီစနစ်ကိုသွားရင်တော့ကျွန်တော်တို့ကနာပြောသလိုမျိုးကိုရွေးချယ်ရမယ့်ကိုယ်စားလှယ်ဟာတာမန်လက်လွတ်လပ်စွာမိသားစုကနေကြီးပြင်းတဲ့လူဖြစ်တင်သလားဒုံမွေရွှေစွန်းကြိုက်လာတဲ့အခွင့်အမြဲတမ်းအခွင့်အရေးရခဲ့တဲ့လူတွေရပဲလှုပ်တင်သလားဆိုတဲ့စဉ်းစားပုံတစ်မျိုးဖြစ်သလိုအခုကျွန်တော်တို့ရင်ဆိုင်နေရတဲ့အာနာရှင်စနစ်ဆေးအာနာရှင်စနစ်ပဲပြောပြောအရှိလဲပဲကဘရင်စနစ်ပဲပြောပြောကွန်မြူနစ်စနစ်ပဲပြောပြောဆိုရှယ်လစ်စနစ်ပဲပြောပြောဟိုမရောက်ဒီမရောက်ဒီမိုကရေစီလို့ပဲပြောပြောဥမာရုရှားဆိုဒီမိုကရေစီအော်နေတယ်မလေးရှားဒီမိုကရေစီအော်နေတယ်စင်ကာပူဒီမိုကရေစီအော်နေတယ်သရီးလင်ကလည်းဒီမိုကရေစီအော်နေတာပဲဒီမိုကရေစီကဒီမိုကရေစီနိုင်ငံနော်လေးနှစ်တကာရွေးကောက်ပွဲလုပ်နေတာဘင်္ဂလားဒေ့ရှ်တောင်အာရှတွေအော်နေတာပဲအဲ့တော့ကိုရီးယားလည်းအော်နေတာအဲ့တော့အဲ့ဒီစနစ်ဒီမှာကိုအနာရှင်စနစ်ဒီမှာကိုအောက်ချိန်မှာရှိတဲ့လူတွေကပြည်သားပြည်သူကိုယ်စားလှယ်ပဲပြည်သူကိုအုပ်ချုပ်နေတာလीဒါပေမဲ့ तू ကတော့ရွေးချယ်တာမဟုတ် तू ကခန့်ထားတာကျွန်တော်တို့သွားကြည့်နေဒီမိုကရေစီစနစ်ကကြတော့ရွေးချယ်တာခန့်တာမဟုတ်ဘူးဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဒီစနစ်ကိုအကောင့်တွေဖော်နေတာတော့အတူတူပဲအဲ့တော့အဲ့ဒီစနစ်မှာကိုအနာရှင်စနစ်မှာကိုအပေါ်မှာရှိတဲ့လူတွေကရွှေစင်းကြိုက်ပြီးနေတာလားသုံးလုံးလဲတာမန်မိသားစုကတူတက်တဲ့လူလားအောက်မှာအစစ်စစ်မှာတော့ကနေအောက်ကိုဆင်းလာတဲ့နေရာမှာကိုအောက်မှာပြည်သူနဲ့တိုက်ထိတွေ့နေတဲ့လူတွေကကိုရွှေစွန်းကြိုက်တဲ့လူတွေလားတာမန်လူတန်းစားတွေလားအဲ့တော့တာမန်လူတန်းစားတွေပဲဆိုရင်ရောကျွန်တော်တို့ပြောတဲ့ခဏတော့တာမန်လူတန်းစားတွေကပဲနိုင်ငံစနစ်ကိုသွားမယ်ဆိုတာကိုအတိတ်ပဲရှိပါဦးမလားဒါနှစ်ဖက်ကိုရှင်းပြီးစဉ်းစားကြည့်ကြတာပေါ့အဲ့တော့ကျွန်တော်ဆွေးနွေးငင်းခုန်စရာတွေတော့အများကြီးတော့ဖြစ်နိုင်တယ်ဒါပေမဲ့အဓိကသွားခြင်းနဲ့လမ်းကြောင်းဟာဦးကျွန်တော်တို့ရင်ဆိုင်နေရတဲ့စနစ်ပေါ့အာနာရှင်စနစ်ပေါ့အာနာရှင်စနစ်ဆိုတာသူ့စနစ်ကိုသူဖန်တီးထားပြီးသူ့စနစ်ကိုအသက်ဝင်မောင်းနှင်ပေးနေတာကအပေါ်ကအာနာရှင်များကအမိတ်ပေးတာကိုလိုက်လံလှုပ်ဆောင်ပေးနေတဲ့အစစ်စစ်သောသူတို့ရဲ့အုပ်ချုပ်ရေးရန်တရားဝန်တန်းရန်တရားအောက်ချီကလူဒီပဲလीဟိုကျွန်တော်တို့နေဦးတော်လိုင်းရေးမှာအဓိကကျွန်တော်တို့ကြွေးကြော်ခဲ့တဲ့
အောက်ချေအောက်ချွေရန်ကြားတစ်ခုလုံးလက်ပတ်လို့မရအောင်လှုပ်ဆောင်မယ်ဆိုတဲ့ဘူးသပိတ်မှာအုတ်ကြီးဒီအားလုံးကြီးအုတ်ကြီးဒီမိသက်ဒီချက်ချင်းကြီးဒီ plus ပြည်သူရဲတွေ plus စားရဖားတွေထောင်းလိုင်းကြီးတွေကနေပြီးတော့အားလုံးကိုဦးထိန်သိမ်းနေတာပဲအဲ့ဒီရန်ကြားကိုပြတ်ဖို့အတွက်လည်းကျွန်တော်တို့နေဦးတော်လိုင်းကြီးအစမှာလုတ်ခဲ့တာလဲအောင်မြင်ခဲ့တယ်ဒါပေမဲ့နောက်ပိုင်းပြန်ဖြစ်တာပေါ့အခုတို့ပြန်ဖြစ်နေပြီပေါ့ရန်ကုန်လိုမန္တလေးအဲ့တော့အဲ့ဒီအုတ်ချွေရန်တရားအောက်ခြေမှာရှိတဲ့လူတွေကပေါ့ကျွန်တော်ကနပြောတဲ့အထင်မှာရှည်စွန်းကြိုက်တဲ့လူတွေလားဒုသမဟုတ်တမန်မိသားစုဘဝနဲ့ချီးပြင်းလာတဲ့လူတွေလားအဲ့ဒီတဲမှာမှလက်လက်ကန်တော်လန်ရေးကိုသွားမယ်ဆိုရင်အဲ့လက်လက်ကန်တော်လန်ရေးမှာအောက်ခြေမှာရှိနေတဲ့ရဲဘော်စစ်သားတက်ကြက်တကယ်တိုက်နေရတဲ့လူတွေကပေါ့ရှည်စွန်းကြိုက်တဲ့လူတွေလားဒီနေ့မို့တမန်လက်လူလက်ဆံဘဝကနေပြီးတော့ကုဒုကုချုံရက်တည်ခဲ့တဲ့လူတွေလားဒါဒီအားလုံးဒီဒါဒီအားလုံးဒီကျွန်တော်တို့စဉ်းစားစရာပဲအဲ့တော့ကဘာဥစားတွေကဒီနေ့အထိဖြစ်နေတယ်အမှန်တရားတစ်ခုကသမန်ပြည်သူပြည်သားများကိုရွှေစွန်းကြိုက်တဲ့လူကစိုးမိုးချေလည်နေတဲ့စနစ်ကြီးပဲယနေ့ကြည့်ရတာအမှန်တရားပဲခေဆဆမသမိုင်းဆဆမစစတုံးကရွှေစွန်းကြိုက်တဲ့အထက်တန်းလောလူတန်းစားလို့ခေါ်တဲ့အထူးခွင့်ရေး privilege ဆိုတဲ့အခွင့်အရေးတွေရခဲ့တဲ့လူတန်းစားတွေကပဲအပေါ်ကနေစီမံအုပ်ချုပ်ပြီးအောက်ခြေမှာရှိတဲ့တာမန်ပြည်သူပြည်သားအထူးခွင့်ရမရခဲ့ရတဲ့ကိုယ့်ဘဝကိုယုံကြံရတဲ့လူတွေကဒီကိုသူစနစ်ကိုမောင်းနှင်မှုအတွေ့အကြောင်းမျိုးမျိုးနဲ့ထိန်းချုပ်တာပြီးအဲ့လူတွေကိုချေလှယ်ပြီးမှသူလူချင်းတဲ့နိုင်ငံနဲ့သူလူချင်းတဲ့စနစ်ကြီးကိုရန်ရည်ကြီးကိုလက်ပတ်ဖို့အတွက်မောင်းနှင်ဖို့အတွက်ကြိုးစားခဲ့တာအဲ့ဒီနေဥစ္စာဒီယနေ့ဒီမှန်နေလို့မယ်ယနေ့ဒီမှန်နေလို့မယ်အထူးသဖြင့်ကဘာပေါ်မှာအာဏာရှင်စနစ်မှာတော့အပြည့်အဝတရားရင်ငံလုံးမှန်နေတယ်ဒီမိုကရေစီဆိုတဲ့နိုင်ငံတွေမှာတော့အပြည့်အဝဒီမိုကရေစီမှာတရားရင်ငံလုံးမမှန်ဘူး60 90ဒုစရမုတ်30 30ဒီမှန်နေလို့မယ်အဲ့ဒါကိုအခုထိတို့လည်းတိုက်ဖြတ်နေရတော့မယ် UK နိုင်ငံမှာတော့ယနေ့ထိတိုက်ဖြတ်နေရတာဖြစ်တယ်အဲ့ဒါကိုအခုထိစိုးနေနေရတော့ဒါပေမဲ့ဟိုမရောက်ဒီမရောက်အာဏာရှင်မရောက်ဒီမိုကရေစီမရောက်နိုင်ငံတွေမှာတော့ပို့ပြီးတော့မှန်အောင်ပန်တာများမှာပေါ့60မှန်မယ်စင်ကာပူဆို80ဖြစ်မယ်60ဖြစ်မယ်ပေါ့မလေးရှားဆိုလည်း60 90ဖြစ်မှာပေါ့ယူရီးယားဆိုလည်း50လောက်ဖြစ်မှာပေါ့သတိလင်္ကာဆိုတဲ့ဒီမိုကရေစီမှာဆိုရင်တော့80 80ဖြစ်မှာပေါ့ရာဂန်တော့မှန်နေအောင်မှာပြောတာဒီအဲ့ဒီဘင်္ဂလားဒေ့ရှ်မှာလည်းအဲ့လိုပဲပြောချင်တာကဒီမိုကရေစီနိုင်ငံရေးစနစ်ကိုဒါတို့ကျွေးကြော်သွားတယ်ဒါပေမဲ့အပေါ်မှာကနရွှေစုံကြိုက်တဲ့လူတွေကပဲအဲ့ဒီစနစ်ကိုစီးထားပြီးတော့အောက်ခြေမှာရှိတဲ့တာမန်ပြည်သူပြည်သားရုတ်ကန်ရတဲ့လူတွေကအောက်ခြေကနေတို့သွားကျင်တဲ့စနစ်ကိုရုံးကန်ပေးနေရတယ်ကိတူရဲတွေမြို့နယ်အုပ်ချုပ်ရေးတွေအခုလိုရာဝတာတွေမိသက်တွေကြက်ရှင်ကြီးတွေပြောကျင်တာဝန်တန်းတွေစရေးတွေစချီတွေရှိနေတော့မယ်အရာကိုသွားနေတဲ့ဒီမူဒီစနစ်မှာဗမာပြည်သူပြည်သားများကအများစုပြည်သူကိုယ်စားလှယ်ဖြစ်လာရင်ပို့ပြီးသွားလို့ကောင်းမယ်ဆိုတဲ့စနစ်ကိုစဉ်းစားထားကြတဲ့စကန်ဒီဗီးယားနိုင်ငံများဖင်လန်ဆွီဒင်နော်ဝေးဒိန်းမတ်ဂျီနိုင်ငံကတော့ကိုဘွားကိုယုံကံပြီးအထူးအခွင့်အရေးမရခဲ့တဲ့ရွှေစုံမကြိုက်ခဲ့ရတဲ့လူတွေကကိုတူးကိုချုံပြီးတော်လာတဲ့လူတွေအောင်မြင်လာတဲ့လူတွေကဒီကိုပြည်သူကရွေးချယ်လိုက်တဲ့အခါမှာအဲ့ဒီအုပ်ချုပ်ရေးစနစ်ဖြစ်တဲ့အဲ့ဒီလေးနိုင်ငံကကမ္ဘာပေါ်မှာအကောင်ဆုံးလူနေမှုစနစ်လုံခြုံဆုံးလူနေမှုစနစ်လက်ပိတ်လက်ယူအကင်းဆုံးလူနေမှုစနစ်ပညာရေးတိုးတက်မှုလူနေမှုအကောင်ဆုံးစနစ်ဒီပညာတည်တိုးမှုအကောင်ဆုံးအဆင့်ကိုရောက်သွားတယ်ဆိုတဲ့သက်သေလေးရှိတာပဲတို့နီလကယနေ့ပြောနေတဲ့ EU နိုင်ငံများပါလေ
ဲ့ဒီလူတွေကိုအများစုပြီးအုပ်ချုပ်လိုက်တဲ့ဟာဖြစ်တဲ့အတွက် EU နိုင်ငံကြီးစီးပွားရေးလည်းတိုးတက်တယ်ပြည်သူတွေရဲ့ဘဝလုံခြုံမှုလည်းကောင်းတယ်ပြည်သူတွေရဲ့ဘဝလည်းသာယာတယ်ဆိုတာလည်းအမှန်ပဲပြောချင်တာကဆိုရှယ်ဒီမိုကရေစီလို့ခေါ်တဲ့လဝဲရင်းနဲ့အစိုးရတွေလဝဲရဲတဲ့အစိုးရတွေဆိုတာငူတွေကပတ်စံချမ်းသာတဲ့ရွှေစွန်းကြိုက်တဲ့လူအများစုတွေအိမ်မှာမလုပ်ကြဘူးတို့တော့လဝဲအစိုးရကလည်းရအစိုးရကနှစ်ခုလုံးရှိတယ် UK နဲ့အမေရိကနိုင်ငံမှာတော့ရွှေစွန်းကြိုက်တဲ့လူတွေကလည်းရှိနေတုံးပဲကတော့လို့တာမန်လက်လုတ်တက်တန်စာထူးထူးကျွန်ကိုတူးကိုချွန်လိုက်တဲ့လူတွေလည်းရှိတယ်နှစ်ခုမျှနေတဲ့အဲ့ဒီနှစ်နိုင်ငံမှာတော့ကနတော့ကပအစ်စ်တန်းတွေနဲ့ရှင်လိုက်ရင်တော့လုံခြုံမှုလည်းဟိုဘက်နိုင်ငံတွေလောက်မကောင်းသေးဘူးတူးတက်မှုတွေလည်းဟိုဘက်နိုင်ငံတွေလောက်မကောင်းသေးဘူးပြည်သူတွေရဲ့ခံစားမှုတွေလည်းဘုဘနိုင်ငံတွေလောက်မကောင်းသေးဘူးခဏတော့ကျွန်တော်ပြောတဲ့စကန်ဒီဗီးယားနိုင်ငံတို့ဥရောပနိုင်ငံတွေရဲ့ပြည်သူတွေရရှိနေတဲ့အလို့သမားခွင့်ရေးကျန်းမာရေးခွင့်ရေးပညာရေးခွင့်ရေးဥရောပမှာဆိုပညာသင်တာအလကားဒီပါသင်နေရပြီဆွီဒင်နိုင်ငံဆိုတပြားမှပေးစရာမလိုဘူးတက္ကသိုလ်လည်းပေးစရာမလိုဘူးဒါပေမဲ့အမေရိကမှာပေးနေရတော့ UK မှာပေးနေရတော့ကျန်းမာရေးဒီမှာအပြည့်အဝစောင့်ရှောက်မှုရနေတယ်အမေရိကမှာမရသေးဘူးဥပမာကဲဟိုတော်တို့ပြဿနာရှာနေလုံးမယ်ထိုနေ့လည်းကောင်းမယ်အလို့သမားခွင့်ရေးကျွန်တော်တို့တလားကိုလူတိုင်းလူတိုင်းပါမင်းနဲ့အလို့သမားတယောက်ဒီ25ရက်ခွင့်ရမယ်ဗာရမယ်မိဘခွင့်အမေရိကန်မှာအခုဒီအရာကိုအစိုးရအလို့ကလွယ်ရင်တမန်ပုဂ္ဂလိကအလို့တွေမှာမရသေးအစိုးရအလို့တော့ရတယ်ဒါပေမဲ့တမန်ကုမ္ပဏီတွေမှာလုပ်တဲ့ဝန်ထမ်းတွေကတစ်နှစ်ကိုနှစ်ပတ်ခွင့်ရဖို့တော့မနေလုံနေကြတာသေးတယ်အဲ့တော့ဆိုလိုချင်တာကဆိုလိုချင်တာကအာနာရှင်စနစ်မှာအာနာရှင်တွေအဓိကသူတို့စနစ်ကိုမောင်းနှင်နေတာဒီအမိတ်ပေးစနစ်နဲ့သူတို့စနစ်ကိုတကယ်တတဲဝင်အကာအကွယ်ပေးနေတဲ့ရန်တရားဟာအောက်ခြေပဲအဲ့ဒီအောက်ခြေကလူတွေဟာကနတော့ရွှေစွန်းကြိုက်တဲ့လူတွေမဟုတ်ပြန်ဘူးအားလုံးတည်ရအုပ်ကြီးတွေရဲ့ background တွေပြည်သူရဲတွေရဲ့ background တွေစစ်သားတွေရဲ့ background တွေတမန်ရဲဘော်တွေရဲ့ background တွေသူတို့မိသားစုတွေရဲ့ background တွေအောက်ခြေမှာရှိတဲ့ဝန်ထမ်းရန်တရားပေါ့စရေးစစ်ကြီးရုံးအုပ်ကအစကျောင်းဆရာမပြီးတော့ပါမုခကတိကတခြားဝန်ထမ်းအားလုံးဒီရွှေစွန်းကြိုက်တဲ့လူအလမ်းတန်ရှာတယ်ဒါဆိုရင်ကျွန်တော်တို့ကစင်းစားစရာတော့ရှိနေပြီပေါ့အာနာရှင်စနစ်မှာကြတော့အဲ့ဒီလူတွေကတိုင်းပြည်ကိုသူတို့အာနာရှင်စနစ်ကိုရန်တရားလုပ်ပေးမိမယ်လေတိုင်းပြည်ဒီညံ့တာပေါ့လေကျွန်တော်တို့ဒီမိုကရေစီစနစ်မှာကြတော့အဲ့ဒီလူတွေအများစုပိုကောင်းရင်ပြည်သူတွေပိုအကျိုးရှိတယ်အဲ့ဒီမှာရွှေစွန်းမကြိုက်ခဲ့ရတဲ့တာမန်ပြည်သူတဲမှာကိုခဏတော့ကစားတက်ခြင်းမတက်ခြင်းသိပညာရှိခြင်းမရှိခြင်းသူတို့ကြုံခဲ့ရတဲ့ social economy ပတ်ဝန်းကျင်ပေါ့လူမှုပတ်ဝန်းကျင်ရဲ့စဉ်းစားတွေးခေါ်ပုံရိုးရိုးလေးပြောရင်တော့ဇယိုင်းလက္ခဏာများပေါ့များဟာသူတို့ကိုယ်တိုင်ယာရုရလာတဲ့ခါမှာအဲ့ဒီဇယိုင်းလက္ခဏာများနဲ့သူတို့စဉ်းစားပုံတွေဟာသူတို့ရဲ့ဆုံးဖြတ်ချက်များသူတို့ရဲ့လုပ်ရများဟာအဲ့ဒီပုံရိပ်ကိုယူပြီးတော့ထင်ဟပ်စေသလားဆိုတဲ့အစဉ်တွေးခေါ်မျိုးကိုလည်းစဉ်းစားစရာကျွန်တော်တို့ရှိလာပြီလीအဲ့တော့ဒီမူဒီစနစ်မှာအခုကျွန်တော်တို့ပြောနေတဲ့တိုင်းပြည်ခေါင်းဆောင်ကိုယ့်ရဲ့ကိုယ်စားလှယ်ရွေးမဲ့လူတွေဆိုနေရမှာတမန်လက်လူတဲ့ဇာမိသားစုကကြီးပွားခဲ့တဲ့လူဖြစ်မယ်။အဲ့မှာကျွန်တော်တို့ကချွင်းချက်ခံတာကကိုတူးကိုချုံပြီးအောင်မြင်နေတဲ့လူလို့ကျွန်တော်ကပြောချင်တာ။ပညာတတ်တာမိသားနော်။ဒါ background ပဲမတူတာ။အခုအာနာရှင်စနစ်မှာတုံးထားတဲ့အဲ့ဒီတမန်လူတွေကတမန်မိသားစုကလာတယ်။ဒါပေမဲ့ကိုတူးကိုချုံထားတဲ့လူမရှိဘူး။ကနလို့ကျွန်တော်ပြောသလိုအပြည့်ဝပညာကိုအတွေ့အကြုံမရှိတဲ့လူတွေများတယ်အဲ့တခုတော့မတူဘူးပေါ့ဒါပေမဲ့ဒီနာကိုအဲ့ဒါမျိုးကိုကျွန်တော်တို့မိုက်ခရိုအသေးစိတ်သုံးသပ်ကြည့်လိုက်ရရင်ဒီအာနာရှင်စနစ်ကိုအဓိကမောင်းနှင်နေတာဟာအောက်ခြေမှာရှိတယ်သူတို့ရဲ့ရန်တရားပဲအဲ့ဒီရန်တရားကလေတမန်
ြည်သူအခွင့်အရေးသမားပဲပြောဘလို့ပဲပြောတမန်ပြည်သူပုံမှန်မိသားစုလက်လုံးတက်စားဘဝမှာဆင်းရဲကြက်တဲတဲ့မိသားစုအများစုနဲ့ပြည်စုံနဲ့ပညာရေးစနစ်နဲ့တွေးခေါ်မျှော်မြင်မှုမှာအားနေတဲ့လူဘယ်လိုအောင်ပါလဲအဲ့လူတွေကစနစ်ကိုလွမ်းနေတာအဲ့ဒီစနစ်တာအောက်ခြေကမရှိတော့ဘူးဆိုရင်ကျွန်တော်တို့ဘယ်လိုမှဘာမှရှင်းစနစ်ကိုလွမ်းလို့မရဘူးဒါကြောင့်လေဒေါ်ဆန်းစုအစိုးရလက်ထက်မှာရုပ်ကအုပ်ချုပ်ရေးဥပဒေပြင်တာအစိုးရဥပဒေပြင်တာကိုသူတို့ဆက်ဆက်ခါကာလွန်ခေါ်ပြီးအထိငင်းနေတာဒီစနစ်ကိုသူတို့ကိုအမိတ်ပေးတဲ့အတိုင်းသွားဖို့တွေ့အဲ့ဒီအမိတ်ပေးတဲ့အခါမှာလဲလိုက်လို့ဖို့တွေ့သူတို့ကိုလုပ်ပိုင်ခွင့်တွေအခွင့်အရေးတွေပေးပြီးတော့ချမ်းသာအောင်ပေးပြီးတော့အာဏာတွေပေးပြီးတော့ဒီစနစ်ကိုရွမ်းနေတာမှန်တာမှားတာမဆိုင်ဘူးအပေါ်ကချပေးလာတဲ့ဟာကိုငင်းပိုင်ခွင့်လည်းမရှိဘူးအခုလိုပေါ်ဘန်ဒီပတ်စံသိမ်းတာဟိုလူကိုအစင်စစ်မှာဟိုလူကိုဒီအမိတ်နဲ့ဖမ်းဆိုဖမ်းမယ်အဲ့တော့သူတို့ဥပဒေတစ်ခုချပေးလိုက်မယ်အဲ့တော့သူဖမ်းဆိုဖမ်းမယ်ဘာမှပြင်ငင်းပိုင်ခွင့်မရှိဘူးသူရဲ့သူတို့ရဲ့ကိုယ်ပိုင်စဉ်းစားသုံးသက်ပါနဲ့ဘာမှသူတို့မလုပ်ဘူးမရှိဘူးအမိတ်ပေးတဲ့အတိုင်းလုပ်ရမှာအဲ့ဒီတိုင်းလုပ်ပေးတဲ့အတွက်လေသူတို့ဒီအကျိုးမြတ်ပြန်ခံစားရမယ်ချမ်းသာမယ်စီးပွားရေးအကျိုးမြတ်ရမယ်အခွင့်အာဏာရမယ်ရက်ွက်တဲ့မှာလူကြီးဖြစ်မယ်အဲ့ရနေမှာ VIP ပြန်ဖြစ်မယ်အဲ့တော့အာဏာရှင်စနစ်မှာတကယ်နားမလဲတဲ့မသိနားမလဲတဲ့ပြည်သူတွေကိုအတုံးချပြီးတွားနေတာလားဒါလဲကျွန်တော်တို့မေးစရာမေးကုန်ပါပါအဲ့တော့ကျွန်တော်တို့တွားကျင်တဲ့စနစ်မှာကိုကျွန်တော်တို့ခေါင်းဆောင်နေတာကိုအဲ့လိုမသိနားမလဲတဲ့လူတွေဖြစ်နေပြီလားဖြစ်ခဲ့ရင်ဘယ်လိုလုပ်ကြမှာလဲဒါလေးကျွန်တော်တို့စဉ်းစားစရာပဲအဲ့တော့ယူကနေငံမာတော့ဒီနေ့အဲ့ဒါကိုအငင်းပေါ်ရနေတာဒါပေမဲ့တမိုင်းအစစ်စစ်မှာကနတော့ကရွှေစုံငွေစုံကြိုက်ထားတဲ့လူတွေကပတ်စံလန်းချားတာတဲ့တောင်းကောင်းလေတက်ခဲ့ရတယ်စီဥထောပတ်တွေလည်းစားရတယ်သူများနဲ့ပို့ပြီးတော့စာရီပို့သီးတယ်အသိပညာပို့သီးတယ်သူတင်ပေးတဲ့လူများတာကိုဘယင်းနေလို့ပေါ့ဘရင်သားသမီးတွေအားလုံးဒီတနေငံလုံးမှာရှိတယ်ဒီတာဗမုခတွေတကယ်တက်ကြွနာလေလူကလေးတွေအသေးစိတ်လာတင်ပေးတာလိုအပ်တဲ့စီးပွားရေးပညာစီးရေးပညာကျွမ်းကျင်မှုပညာစီးပွားရေးပညာအကုန်တင်ပေးတော့သူတို့ဒီသူများနဲ့ပုံပြီးအထူးအခွင့်အရေးရတယ်ကျွန်တော်တို့မြန်မာနိုင်ငံနေနဲ့ပြောရင်တော့ကျူရှင်မဟုတ်ချမ်းသာတဲ့မိဘကလေးတွေကကျူရှင်ကောင်းကောင်းနေရတယ်ဆရာမကောင်းကောင်းဂိုက်ကောင်းကောင်းနေရတယ်မိဘထောက်ပံ့မှုပေးကြတော့ကျတော့ထူးချွန်ကြတော့ဒါမှကမန်ကလေးတွေကကြတော့သူကကြည့်ပြီသူမိဘတော်စားဖို့အနိုင်နိုင်ကလေးတွေကိုကျူရှင်ပေးဖို့နေသေးတာကြောင်းလာကတော့ဝတ်စုံဘိုးတော်စာအုပ်ဘိုးတော်မတတ်နိုင်တဲ့ကံမှာကလေးတွေကကုတုကုကျိုးဆွဲတဲ့ကံမှာသူကသူ့ကိုခူးပြီးခက်ပြီးသားလာရောက်တင်ကြပေးတဲ့လူမရှိတဲ့အတွက်ပုံယုံကံရတဲ့ချိန်မှာဟိုဘကခူးပြီးခက်ပြီးကိုအစင်းနေရတာအဲ့ဒါမျိုးကွာခြားတာကိုပြောချင်တာအဲ့တော့အဲ့လိုအစင်းနေခူးပြီးခက်ပြီးရထားတဲ့အဲ့ဒီရွှေစွန်းကြိုက်ထားတဲ့လူတွေကပဲနိုင်ငံတော်မများနိုင်ငံရေးစနစ်တော်မများမှာကနတော့ကတမန်အောက်ခြေကလူများကိုအသုံးချပြီးတော့သူတို့ရဲ့အာဏာတည်မြဲမှုသူတို့ရဲ့စနစ်ကြီးသွားဖို့အတွက်အသုံးချခဲ့တဲ့ကမ္ဘာသမိုင်းကြောင်းတစ်ခုလုံးအထူးသဖြင့်ဘရင်စနစ်ပဲပေါ့အဲ့တော့ကျွန်တော်တို့ကစနစ်တစ်ခုကိုတော်လှန်နေဖို့ကြိုးစားတဲ့နေရာမှာကျွန်တော်တို့ပြောင်းမိခြင်းနဲ့စနစ်မှာကိုကျွန်တော်တို့ကိုဥဆောင်မဲ့လူတွေမှာကိုဒါ၄ထည့်စဉ်းစားဖို့လိုတယ်ဥပမာဒေါ်လာရေးကိုဥဆောင်တယ်ပြောတယ်သူကိုယ်တိုင်ကအဲ့လိုမျိုးအာဏာရှင်စနစ်မှာရှိတယ်အောက်ခြေကခိုင်းတဲ့လူရဲ့အနေထားကနေပြီးတော့သူကရောက်လာတဲ့ခါမှာသူတကာဒီဒေါ်လာရေးကိုဥဆောင်ပြီးနေရလာတဲ့ခါမှာသူကြုံခဲ့ရတယ်လူမှုပတ်ဝန်းကျင် background အနေထားရသူစဉ်းစားဖို့စဉ်းစားမြင်နည်းတွေလွဲကျော်သွားတာတွေသစ္စာဖောက်သွားတာတွေလမ်းလွဲသွားတာတွေယနေ့ကျွန်တော်တို့တွေ့နေရတယ်ယနေ့လေဦးဒေါ်လာရေးမှာမြမကြီးမှာပြန်ပြီးကျွပိုင်ရှိကြီးများနဲ့အတူတကွပြန်လဲပူပေါင်းရက်တည်နေတဲ့လူများရဲ့ social economy background ကိုကျွန်တော်တို့စစ်ဆေးဖို့လိုနေပြီအဲ့ဒီလူများဟာတစ်ချိန်ကကျွန်တော်တို့ဒီမိုဒီဘက်တော်သားသူရဲကောင်းများဖြစ်ခဲ့တယ်
ိပါတယ်နော်ဒီနေ့သူတို့ online မှာအကြီးကျယ်စီးရွေးတွေနဲ့ပြောနေတဲ့လူတွေပေါ့အမေရိကန်ကပြန်လာတာလीတယောက်ကနယ်သာလန်ကပြန်လာတာနောက်တစ်ယောက်လည်းရှိမှာပေါ့အများကြီးပေါ့ပါတီကြီးလုပ်တယ်ဒါပေမဲ့သူတို့ဒီယနေ့ကျွန်မရှင်ကြီးများဘက်ကိုလွယ်လွယ်ကူကူအဲ့လိုဘက်ပြောင်းသွားတာဟာသူတို့ရဲ့ social economy background နဲ့များဆိုင်သလားဒါတော့ကျွန်တော်တို့စဉ်းစားသုံးသပ်ဖို့လိုအပ်နေအဲ့လိုပြောရင်ခွဲခြားဆက်ဆံတာလေဖြစ်နိုင်သေးတယ်ဒါပေမဲ့လေကျွန်တော်တို့ဒီ data အချက်လက်များအရသုံးသပ်ရမှာဖြစ်တဲ့အတွက်ဒါကိုလည်းကျွန်တော်တို့စဉ်းစားစရာရှိတယ်ပြောချင်တာကဆန္ဒပြပွဲတွေဖြစ်လို့တော်လန်ရဲလို့ဆန္ဒပြရဲလို့ခေါင်းဆောင်ဖြစ်သွားတယ်တချို့ကလည်းအဲ့ဒီအချိန်မှာစေးကွဲနေလို့ခေါင်းဆောင်ဖြစ်သွားတယ်စေးကွဲနေတယ်ဘာမှမသိဘူးဒါပေမဲ့ဒီကနေ့ရကရလာပြီးတဲ့ခါမှာသူရဲ့ social economy background ကနေပြီးတော့သူ့ကိုအာဏာရှင်များကငွေနဲ့အာဏာနဲ့ပတ်စံနဲ့စီယုံလိုက်တဲ့ခါမှာလူလေကူကူပါဝါပြီးအာဏာရှင်ဘက်ကိုပါဝါတာလူများရဲ့အတွေးခေါ်များကိုလည်းကျွန်တော်တို့ကဒေတာအချက်လက်များနဲ့စဉ်းစားဖို့လိုဒီလိုပဲလက်ရှိတော်လှန်ရေးမှာလည်းပါသွားနိုင်တဲ့လူတွေရှိတာပဲဥမာစုဆောင်လာတဲ့ခါမှာရလာတဲ့အခွင့်အရေးတွေဒါမျိုးတွေအဲ့ဒါအားလုံးဒီ social economy background နဲ့ပဲသွားမလားဒုတိယမဟုတ်ငကူတဲ့ကကိုရွှေစွန်းကိုက်တဲ့လူမျိုးမဖြစ်ဖြစ်ဘုံမဟုတ်လေကိုတူးကိုချွန်ပြီးတမန်အယတ္တမိသားစုရုံးကန်တဲ့ဘဝနဲ့ကြီးလိုက်ကိုတူးကိုချွန်ပြီးတူးရတဲ့လူတွေကတော်လှန်ရေးကိုဥဆောင်ပြီးလှုပ်လာတဲ့ခါမှာစစောတုန်းကလူများနဲ့ရှင်ဘသူကပို့ပြီးတော့ဘက်ပြောင်းသွားတာမြန်တယ်လေဆိုတာကိုလေကျွန်တော်တို့ကစက်သိစစားဖို့အချက်တစ်ချက်အနေနဲ့စဉ်းစားရမှာပေါ့အဲ့တော့အောင်မြင်နေတဲ့ဒီမိုဒီစနစ်မှာတော့ယင်းနေ့ထိဒါတွေကိုထည့်စဉ်းစားနေရတော့ယင်းနေ့ထိတကယ်ကြီးကားကြီး UK နိုင်ငံမှာတော့ယင်းနေ့ထိမဆာလစ်မစ္စစ်လစ်2နဲ့မစဆူနဲ့တို့ရဲ့ background နဲ့ပတ်သက်ပြီးညီတိအငင်းပွားနေတယ်ဆိုရင်ကျွန်တော်တို့လိုရုံးကန်နေတဲ့နိုင်ငံစင်းရတဲ့နိုင်ငံ background မျိုးမျိုးရှိတဲ့နိုင်ငံတွေမှာလည်းကျွန်တော်တော်လိုင်းရေးမှာအောင်မြင်ရခြင်းတော်လိုင်းရေးမှာကြာဆုံးရခြင်းတော်လိုင်းရေးမှာတစ္ဆာဖောက်သွားခြင်းတစ်ဖက်ကိုပါဝါခြင်းဒလန်လုံးခြင်းတရှို့လုံးခြင်းတစ်ဖက်နဲ့ပူးပေါင်းနေပြီးတော့တော်လိုင်းရေးကိုအားနည်းအောင်လုပ်နေခြင်းဒါတွေအားလုံးဒီလေသူတို့ရဲ့ဖြတ်တန်းခဲ့ရတဲ့ social economy လူမှုပတ်ဝန်းကျင်အတိုင်းဝိုင်းကြည့်ပြခဲ့တဲ့အတိုင်းဝိုင်းအနေနဲ့များဆိုင်သလားဆိုတဲ့ဟာကိုလေကျွန်တော်တို့ကစဉ်းစားသုံးသပ်ကြည့်ဖို့လိုအပ်တာပေါ့ဒီကြားတစ်ခုကတော့ socialist communism နဲ့မှာတော့အဲ့လိုပဲသူတို့စဉ်းစားခဲ့ပြီးတော့တာမန်လက်လွတ်လက်တန်းစားပြည်သူတွေကပဲဒီစနစ်ကြီးကိုပြောင်းမယ်ဆိုပြီးတော့မော်စီတုံးတို့ကြွေးကြော်ခဲ့တယ်အဲ့ဒီချိန်မှာစောစောတုန်းကကျွန်တော်ပြောတဲ့ရွှေစွန်းကိုက်ခဲ့ရတဲ့လူတွေပညာတတ်တဲ့လူတွေအကုန်လုံးကိုရှင်းလိုက်ပြီးတော့သူတို့လုပ်ပေမဲ့လေဒါပေမဲ့လေသူတို့အာဏာရလာတဲ့အချိန်မှာအဲ့ဒီလူတန်းစားရွှေစွန်းကိုက်တဲ့လူတန်းစားကိုသူတို့ထဲရနေသူတို့ပြန်ဖန်ပြီးယူတာပြောချင်းတာကသူတို့ဒီရွှေစွန်းကိုက်တဲ့လူတွေကြောင့်ဒီစနစ်ကြီးပြက်စီးပြီးဒီစနစ်ကြီးအလွဲသုံးစားဖြစ်ပြီးပြည်သူတွေကိုအခြေခံပြီးပြည်သူတော်လှန်ရေးလုပ်မယ်မြေအောက်တော်လှန်ရေးလုပ်ပြီးတကယ်လုပ်ခဲ့တယ်ဆိုပေမဲ့လေအဲ့လူတွေအလုံးနှိမ်နှင်းခဲ့ပြီးမဲ့လေသူတို့တကယ်အာဏာတီးမေးလာတဲ့ခါကျရင်အဲ့ဒီအာဏာရှင်တွေကပဲစောစောတော့သူတို့ဖြက်စီးခဲ့တယ်သူတို့အပြစ်ပြောခဲ့တယ်အဲ့ဒီရွှေစွန်းကိုက်တဲ့လူတန်းစားကိုသူတို့ကိုယ်တိုင်ပြန်ဖန်ပြီးယူတာဒါကြောင့်အာဏာရှင်တွေရဲ့အခုခရိုနီခရိုပြားတွေဗိုလ်ချုပ်တွေနော်ကွန်မြူနစ်ပါတီမှာဥဆောင်တဲ့လူတွေကွန်မြူနစ်ပါတီရဲ့ဝန်ကြီးတွေအဖွဲ့တွေအားလုံးဒီရုရှားနိုင်ငံတရုတ်နိုင်ငံမြန်မာနိုင်ငံမှာဗီလန်နာတတိတွေဖြစ်ပေါ်တာအမေတို့တော်လိုင်းကြီးတစ်ခက်ကိုကျွေးကြော်ခဲ့တဲ့အချိန်နဲ့စနစ်ကိုပြောင်းဖို့အချိန်တော့သူတို့ပြောခဲ့တယ်အရေးရှင်လူတန်းစားချမ်းသာတဲ့လူတန်းစားလူမလိုင်းတွေကငါတို့တာမန်စင်းသားပြည်သူများကိုဖျက်ဆီးခဲ့တယ်နှိမ့်နှင်းခဲ့တယ်ဘွားဘွားလုတ်ခဲ့တဲ့အတွက်ငါတို့ဒါကိုတော်လိုင်းကြီးလုတ်မယ်လူမှုတော်လိုင်းကြီးလူတုတော်လိုင်းကြီးလူတွေငန့်ရင်ဒါတွေထားလုတ်ရမယ်ဆိုပြီးပြောပြီးတော့အဲ့ဒီလူတွေရပဲဥဆောင်ပြီးတော့အဲ့ဒီပါတီတွေထောင်ပြီးအဲ့ဒီစင်းသားလူတန်းစားတွေရပဲတိုင်းပြည်အာဏာရလာပြီးခဏတုန်းကသူတို့အပြစ်ပြောခဲ့တယ်သူတို့ချနိုင်ခဲ့တယ်ခဏလူမလိုက်နေရကိုသူတို့ရသွားတဲ့အချိန်မှာသူတို့ကိုယ်တိုင်အပြစ်ပြောခဲ့တဲ့လူမလိုက်ဖန်လူတန်းစားကိုသူတို့ကိုယ်တိုင်သူတို့အပြစ်ဖန်ပြီးယူတာသူတို့ဒီလူမလိုက်ပြန်ဖြစ်သွားတာပြတော့အာနာကိုလည်းမလို့တော့ဘူးအဲ့ဒီရလက်ကလည်းမှန်ဆိုတာ data အချက်လက်နဲ့ရှိတယ်မြန်မာနိုင်ငံမှာရှိတဲ့ဗိုလ်ချုပ်ကြီးများခရိုနီခရိုပြာများတရုတ်ပြည်ရဲ့ကွန်မြူနစ်ပါတီထိပ်တန်းခေါင်းဆောင်များရုရှားရဲ့ထိပ်တန်းခေါင်းဆောင်များပူတင်ပါဝင်ကမ္ဘာကျော်တစ်ခေကြီးဘီလီယံနာကြီးတွေဖြစ်ကုန်တယ်တယောက်တယောက်ဒေါ်လာတန်းတစ်ထောင်
ဒေါ်လာတန်းတန်းဒေါ်လာတန်းတသိဒေါ်လာတန်းတန်းလို့ချမ်းသာတဲ့လူတွေဖြစ်ကုန်တာဒါပေမဲ့အဲ့ဒီဘော်ရှေဗစ်ဒေါ်လာရေးဆိုရှယ်လစ်ဒေါ်လာရေးကွန်မြူနစ်ဒေါ်လာရေးပေါ်ကားစားတော့ကတိုင်းပြည်မှာကနတော့ကျွန်တော်ပြောသလိုတမိုင်းဆက်ဆက်မှာတိုင်းပြည်ကိုစီးခဲ့တဲ့လူမလိုက်လူတန်းစားတွေကိုမကောင်းပြောပြီးသူတို့ကြောင့်တိုက်ပြည်ပြက်စီးတဲ့ဟိုအကြောင်းပြပြီးဆင်းရဲတဲ့ပြည်သူတွေငက်ပြက်လာတဲ့ပြည်သူတွေကိုတော်လန်ခိုင်းနေတော်လန်ခိုင်းမယ်တော်လာရေးတကူပေါ်လာမယ်လုံးမီစုတော့တော်လန်ပြီးတော့အဲ့ဒီလူတွေပဲကောင်းဆောင်ပြစ်ပြီးတော့မော်စီတုံးဆိုတာအရင်ကဘာမှမရှိဘူးဖြစ်ပလိမ့်မယ်ပူမှာပူတင်လဲကောင်းဆောင်ပြစ်ခင်ဘာမှမရှိဘူးတမန်လဲလွယ်လွယ်စားပဲဒါပေမဲ့တကယ်ပြစ်သွားတဲ့အခါကျတော့သူတို့ဝေဖန်ခဲ့တယ်သူတို့အပြစ်ပြောခဲ့ပြီးအာနာကိုအတင်းလူယူခဲ့တယ်အတာကိုအတင်းရအောင်ဖန်ပြီးခဲ့ပြည်သူတွေကိုစီယုံပြီးတော်လန်ရေးတကူလုပ်ခဲ့ပြီးကောင်းဆောင်တွေကကဆူဟာစကနပြောတဲ့ဂွေချေပါပဲဖြစ်ဖြစ်ဘယ်ဘခိုချီမင်းတော်လိုင်းကြီးပဲဘယ်လိုလူတွေပဲဖြစ်ဖြစ်အဲ့ဒီလူတွေအားလုံးဒီအပြောနဲ့လဲလဲတွေ့မယ်ယူပဲသူတို့ကိုယ်တိုင်အာဏာရတဲ့အခါမှာသူတို့အပြစ်ပြောခဲ့တဲ့အဲ့ဒီအရေးရှင်လူတန်းစားတွေသူတို့ကိုယ်တိုင်ပြန်ဖြစ်သွားတာစင်းစားစရာတွေတော့အများကြီးပေါ့ဒါကိုကျွန်တော်ဆိုလိုချင်တာပြန်သုံးသပ်ရမယ်မသုံးသပ်ဘူးဆိုလိုချင်တာလည်းမဟုတ်ပါဘူးဒါပေမဲ့အများစုသောဒေတာအချက်လက်တွေနဲ့သွားရမှာကိုလည်းပြောချင်တာအဲ့တော့ social economy background ကကျွန်တော်တို့ရဲ့ကိုယ်စားလှယ်များအတွက်အရေးကြီးမကြီးအဲ့ဒီမှာလည်းအချိုးအစားထည့်မယ်ဆိုဘယ်တော့အချိုးအစားပါတင်တယ်လဲဒါကိုအခုကျွန်တော်တို့နိုင်ငံရေးလောကမှာအမျိုးသမီးအခွင့်အရေးအမျိုးသမီးအချိုးအစားအမျိုးသားအချိုးအစားပညာတတ်အချိုးအစားတာမန်အချိုးအစားထည့်တယ်လို့ပဲ social economy background အချိုးအစားကိုလည်းစဉ်းစားဖို့လိုမလို့ဒါကိုကျွန်တော်တို့ကသုံးသပ်ကြည့်ရမှာဒါစဉ်းစားသုံးသပ်ကြည့်တဲ့သဘောပါဒါပေမဲ့အာနာရှင်စနစ်မှာတော့သိကြတယ်အောက်ချိန်မှာအာနာရှင်ရန်ရာကိုအဓိကမောင်းနှင်ပေးနေတာကတော့သိကြတယ်တမန်လလလရန်စာရုပ်ကံနေရတဲ့ social background မကောင်းတဲ့အများစုပဲဒါစီအရှိတရားဒါ data အချက်လက်ပဲအနာရှင်စနစ်မှာအောက်ချိန်မှာတိုက်နေတဲ့စစ်သားအားလုံးရဝတာရဝတာစီရဲတွေအားလုံးထောက်လန်းရဲတွေအားလုံးစာရဖတွေအားလုံးမိသက်ချက်ချင်းကြီးဒီလူတွေအားလုံးဒီသေးကြတဲ့ရွှေစွန်းကြိုက်တဲ့လူတွေဘဝမှာအထူးခွင့်ရတဲ့လူတွေဒီလို့ဘူးမှမလုပ်ဘူးအဲ့တော့အနာရှင်စနစ်ကိုယ်တိုင်ကအောက်ချိန်မှာရှိတဲ့တမန်မသိနားမလဲတဲ့စည်ရင်သာပြည်သူပြည်သားများဆိုချက် economy background မကောင်းတဲ့လူများကိုအသုံးချပြီးအနာရှင်စနစ်ကိုရန်နေရာကို run နေတယ်ဆိုတာလေအလွန်အမတန်သိတာထင်ရှားတဲ့အချက်လက်ပဲဒါကအဲ့ဒီလူတန်းစားများကိုအရာရှိတွေပေးပြီးတော့ချမ်းသာတဲ့လူတန်းစားဖြစ်အောင်လက်ပိတ်လက်ယူလုပ်ခိုင်းပြီးချမ်းသာတဲ့အတိုင်းဝန်းကနေရွှေစွန်းကြိုက်တဲ့အတိုင်းဝန်းဖြစ်အောင်ဖန်တီးလိုက်တာလေအာနာရှင်စနစ်ပဲပြောချင်တာကရာရှိကြီးတွေဖြစ်လာတယ်စစ်ဘုတ်တွေဖြစ်မယ်ပေါ့ရာထူးတွေဖြစ်လာမယ်ချမ်းသာလာမယ်ချမ်းသာလာရင်သူတို့သားသမီးတွေကိုရွှေစွန်းကြိုက်တဲ့လူတန်းစားကြီးဖြစ်သွားအောင်ဖန်တီးလိုက်တာဒါကြောင့်ဦးသူတို့တွေကားတွေပြိုင်နေကြတယ်ဒေါ်လာသသန်းလောင်းတယ်ကမ္ဘာကပြန်ကားကြီးတွေမောင်းနေကြတယ်ကမ္ဘာကုန်တိုက်ကြီးတွေရှောက်သွားနေကြတယ်ကမ္ဘာကြီးမှာဖိုက်စားဟိုတယ်တွေတဲနေကြတယ်အခုယူရီးယားမှာကွန်ဒိုတွေပြေးဝဲနေကြတယ်ဒူဘိုင်းမှာပြေးဝဲနေတာဒါပေမဲ့အဲ့ဒီလူတွေရဲ့မိဘတွေဟာတာမန်အောက်ခြေလူတန်းစားပဲလာတာပြီးမှသူတို့ကို transform လုပ်ခေါ်တယ်အောက်ခြေလူတန်းစားဘဝကနေပြီးတော့ရွှေစွန်းကြိုက်တဲ့လူတန်းစားအဖြစ်ကိုဖန်တီးယူတာဖန်တီးပြီးသွားရင်အဲ့ဒီလူတန်းစားဖြစ်သွားပြီးအာနာကိုမပေးတော့ဒါလည်းစဉ်းစားစရာပဲအဲ့တော့ဒါဒီကျွန်တော်တို့ဒီနေ့ဒါဏိဒံပိုင်းအနေနဲ့ကောပရမပိုင်းအနေနဲ့ကောစဉ်းစားသုံးသပ်ကြည့်တဲ့အရာပါအဓိကက UK နိုင်ငံမှာကိုယနေ့စဉ်းစားသုံးသပ်နေတာကိုကျွန်တော်ကအခြေခံပြီးစဉ်းစားကြည့်တာပါဒါကဘာနိုင်ငံအသီးသီးမှလည်းကမ္ဘာနိုင်ငံအသီးသီးဒီမိုကရေစီစနစ်ပဲဖြစ်ဖြစ်အာဏာရှင်စနစ်မှာပဲဖြစ်ဖြစ်အဲ့ဒီအချက်တွေကအခြေခံနဲ့
နိုင်ငံရဲ့လက်ပိတ်လက်ယူမှုတွေကအဲ့ဒါကိုအခြေခံလိုက်တယ်သူတို့ရဲ့ကြီးပင်းခဲ့ရတဲ့ social economy background မှာစဉ်းစားခဲ့ရတဲ့ဇယိုက်လက္ခဏာတွေပေါ်မှာပူတည်ပြီးကိုကျိုးရှာတာပြည်ကြီးဖြောင့်မတ်တာဂုံတိတ်ခါရှိတာဒါတွေအားလုံးဒီအဲ့ဒီသူတို့ရဲ့ကြီးပင်းခဲ့ရတဲ့သူတို့ရဲ့ဘဝသူတို့ရဲ့ဘဝနာမှုသူတို့ရဲ့ social economy background နဲ့များဆိုင်နေပြီလားဒူးဒီမဟုတ်ကိုတူးကိုချင်းကိုကိုကိုယုံကြည်ပြီးအောင်မြင်ခဲ့တဲ့လူတွေကနဲ့စောစောတော့ဝါလို့လူတွေနဲ့စဉ်းစားပုံကြီးတူပါမလားဒူးဒီမဟုတ်ရွှေစွန်းကြိုက်ပြီးတောက်လျှောက်ဘဝတစ်ခုမှာတတရရနဲ့အခက်အခဲမရှိပဲကြီးပင်းခဲ့ရတဲ့လူတွေရတယ်ဒီဒီပူစီစနစ်ကြီးမှာနိုင်ငံရေးပါတီတရားရင်တစင်နိုင်ငံရေးပါတီတရားသူတို့ကိုကန့်လန့်ပြီးလွှတ်တော်ကိုယ်စားလှယ်ကနေနိုင်ငံလောကကိုပြုတ်ဝင်ပြီးလွှတ်တော်ကိုယ်စားလှယ်ပြည်သူရွေးချယ်လိုက်လို့အခုလိုပြည်သူတွေကိုအုပ်ချုပ်ရတဲ့အစိုးရတွေဝန်ကြီးတွေဝန်ကြီးချုပ်တွေဖြစ်လာတဲ့လူတွေကစဉ်းစားသွေးခုံပုံတွေရောက်ပေါ့တိုက်ပြည်အတွက်ပိုအကျိုးရှိမလားပြည်သူတွေအတွက်ပိုအကျိုးရှိမလားတိုက်ပြည်စည်းပွားရေးအတွက်ပိုပြူကြီးမလားကဘာကြီးနဲ့ပိုပြီးရှင်ပြိုင်နေတဲ့အုံနောက်တွေဖြစ်လာမလားဆိုတာတွေအားလုံးဒီစဉ်းစားစရာပဲဆိုတာကိုတင်ပြပေးလိုက်ရရင်ကျွန်တော်ရဲ့ဏ္ဍန်ပိုင်းကိုမိကုတ်ချုပ်လိုက်ပါတယ်ဒါဒီစဉ်းစားတွေးခေါ်ကြည့်တာပါ။ဒါမဲ့တရားတစ်ခုကတော့စနစ်တိုင်းစနစ်တိုင်းမှာဘယ်စနစ်ကိုပဲသွားသွားအဲ့ဒီစနစ်ကို top down နဲ့စဉ်းစားရင်အဲ့ဒီ top ကနေပြီးတော့အမေ့ပေးတာကိုတကယ်အောက်ခြေမှာ down ဖြစ်တဲ့အတွက် bottom မှာရှိတဲ့လူတွေကပဲအဲ့ဒီစနစ်ကိုအောင်မြင်အောင်အကောင့်တွေပေါ်ပေးနေတာဖြစ်တဲ့အတွက်အဲ့ဒီ bottom မှာရှိတဲ့လူတွေရဲ့စိတ်နေစိတ်ထားယုံကြည်ချက်သူတို့ရဲ့ background သူတို့ရဲ့ပညာရေးသူတို့ရဲ့ငွေကြေးဥစ္စာသူတို့ရဲ့အချင်းစာရိတ်တာသူတို့ရဲ့သီလတမာတိအဲ့ဒါတွေအားလုံးနဲ့တော့အဓိကဆိုင်နေတယ်ဆိုတာကိုထောက်ပြပြောဆိုလိုက်ရရင်ကျွန်တော်ဒီဆွေးနွေးပွဲလေးကိုအပြန်လန်ဆွေးနွေးပွဲပုံစံနေနဲ့ဆက်လက်ပြီးတော့ကျွန်တော်တို့တွားမယ်ဆိုတဲ့အကြောင်းကိုကျွန်တော်ကဆက်လက်ပြီးတော့တင်ပြချင်ပါတယ်အားလုံးမင်္ဂလာပါ ဂျေဇုနဲ့အိုက်တင်ပါတယ်